အားလုံးပဲမင်္ဂလာပါရှင်။လက်ရှိရင်အခြေခံနည်းပညာသင်တန်းကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကောင်းစဉ်ကတော့ဒီ post to hybrid safety ကောင်းစဉ်အောက်က module အခွဲတစ်ခုဖြစ်ပါတယ်။ module 2.2 ကောင်းစဉ်အနေနဲ့ဒီ electrical hazard ပေါ့နော်။ acid အနေဒီအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်။ဒီ electrical hazard ဆိုရင်ဒီလျှပ်စစ်အနေတွေရဲ့အောက်မှာဆိုလို့ရှိရင်ပါလျှပ်စစ်အနေတွေရှိတယ်ပေါ့နော်။သူက electrical short တက်လိုက်ခြင်းဒီခဏကိုယ်ရဲ့ကိုလျှပ်စီးကြောင်း50 milliampere ထပ်ပို့ပြီးတော့စီးနေတယ်ဆိုလို့ရှိရင်သူကနှလုံးခုန်ရတဲ့နာတွေအထိဒါအသက်အန္တရာယ်ဆုံးရှုံးနိုင်တဲ့အခြေအနေအထိဒါတက်လိုက်တယ်ဆိုလို့ရှိရင်ဖြစ်စေနိုင်ပါတယ်။နောက်တစ်ခုကတော့ arc flash and thermal plunge ပေါ့နော်။ arc flash မီးလောင်မှုတွေ short ဖြစ်ရာကနေပြီးတော့ဒီလိုမျိုး short ဖြစ်ရာကနေပြီးတော့အပူချိန်2000 ဒီဂရီဆယ်စီယပ်အထိထွက်ပေါ်လာနိုင်ပြီးတော့ဒါပြင်းထန်တဲ့မီးလောင်ဒဏ်ရာတွေရရှိစေနိုင်ပါတယ်။နောက်တစ်ခုက thermal runaway ပေါ့နော်။ဘက်ထရီအပူလွန်ကဲမှုဆဲတွေပျက်စီးရာကနေမီးလောင်ကွဲနိုင်ခြေရှိတယ်။ဒါဆဲတွေတစ်ခုနဲ့တစ်ခုပျက်စီးရာကနေဆဲတွေတစ်ခုကနေတခြားဆဲတစ်ခုကိုဒါကူးပြောင်းပြီးတော့အပူတွေပြောင်းလဲမှုပေါ့နော်အပူလွန်ကဲမှုတွေဖြစ်စေနိုင်တယ်ဒါကို thermal runaway လို့ခေါ်တာဖြစ်ပါတယ်။ thermal runaway နဲ့ပတ်သက်ပြီးလဲဒီ propagation ဘိုင်းတွေပေါ့နော် thermal runaway တွေကဘာကြောင့်ဖြစ်တာလဲဆိုတဲ့ဟာကိုနောက်ပိုင်းမှာဆက်လက်ဖော်ပြပေးသွားပါမယ်။ဒါကတော့ danger အနေနဲ့ hybrid တွေမှာ60 volt DC ထပ်ပိုတဲ့ line တွေကိုဒီတင့်တော်တဲ့ကာကွယ်မှုမပါဘဲနဲ့ကိုင်တွယ်ခြင်းလုံးဝမပြုရပါဘူး။ဒါအလွန်အနေရှိတဲ့အတွက်ကြောင့်သူက safety ကိုသတိထားလှုပ်ဆောင်ရမယ်ဆိုတာကိုထည့်သွင်းပြောပြပေးထားတာဖြစ်ပါတယ်။ hybrid အဓိကအနေနဲ့6မျိုးရှိပါတယ်။ hybrid အနေနဲ့ hybrid ကအဓိကအနေ6မျိုးကဘာတွေလဲပေါ့နော်။ဘာတွေလဲဆိုတော့သူကလျှပ်စစ်အနေတွေအနေနဲ့ဒီ electrical short ကလေး6ခုနဲ့ထုတ်ပေးထားပါတယ်။ electrical short ရှိမယ် arc flash short circuit ဖြစ်တာတွေနောက်တစ်ခုကနောက်ထပ်အနေတစ်ခုကတော့မီးလောင်ဒဏ်ရာတွေပေါ့နော်။ပောက်ကွဲမှုတွေ explosion တွေ fire မီးလောင်မှုတွေဒါတွေရှိပါတယ်။ဒါကတော့ဒီ6ခုကတော့လျှပ်စစ်အနေဖြစ်စေနိုင်တဲ့လျှပ်စစ်အနေအမျိုးအစား6ခုပေါ့နော်။ electrical short အနေနဲ့လျှပ်စစ်စီးကြောင်းတွေဟာလူခန္ဓာကိုယ်တွေကိုစီးဝင်မယ်။နောက်စီးဝင်တဲ့အခါမှာပြင်းထန်လာလို့ရှိရင်အသက်အန္တရာယ်ဖြစ်စေနိုင်တယ်။ဒါကတော့electrical short လျှပ်စစ် short ဖြစ်တဲ့အန္တရာယ်တစ်ခုဖြစ်ပါတယ်။နောက်တစ်ခုက arc flash ပေါ့နော်။ arc flash ကတော့သူက short circuit ဖြစ်ရာနေပြီးတော့အပူချိန်မြင့်မားတဲ့ဒီလျှပ်စစ်မီးတောက်တွေဖြစ်ပေါ်ပြီးတော့ပြင်းထန်တဲ့မီးလောင်ဒဏ်ရာတွေရရှိစေတာကို arc flash ဖြစ်တယ်လို့ခေါ်တာဖြစ်ပါတယ်။နောက်တစ်ခုကတော့ဒါ short circuit ပေါ့နော်။ circuit တွေ short ကြတယ်ဆိုတာဒီ short circuit ကိုပြောတာဖြစ်ပါတယ်။ positive နဲ့ negative တွေတိုက်ရိုက်ထိတွေ့ပြီးတော့ current တွေအလွန်ပေါ့နော်ဒါစီးဆင်းပြီးတော့မီးလောင်မှုဖြစ်စေတာကိုဒါ short circuit ဖြစ်တယ်လို့ခေါ်တာဖြစ်ပါတယ်။ဒါကြောင့်မို့အပေါင်းနဲ့အနှုတ်ပေါ့နော်တိုက်ရိုက်ထိလို့မရပါဘူး။ short circuit ဖြစ်စေနိုင်တဲ့အတွက်ကြောင့်ဒါတွေကလည်းသတိထားရမယ့်အချက်တွေဖြစ်ပါတယ်။နောက်တစ်ခုကတော့ဒါမီးလောင်ဒဏ်ရာကျတော့လျှပ်စစ်အပူဒါမှမဟုတ် arc flash ကြောင့်အရေပြားနဲ့ဒီခန္ဓာကိုယ်ကိုထိခိုက်တဲ့ဒဏ်ရာတွေရရှိစေခြင်းပေါ့နော်ဒါကတော့မီးလောင်ဒဏ်ရာဖြစ်ပါတယ်။ explosion အနေနဲ့ကတော့ဒီ battery ဒါမှမဟုတ် electrical component တွေချို့ယွင်းလို့ရှိရင်ဒါပောက်ကွဲမှုဖြစ်ပေါ်နိုင်တယ်။ဒါကိုကြတော့သူက EV ကားမှာ explosion ကိုသုံးမယ်ဆိုရင်ကြတော့ဆဲတွေတစ်ခုနဲ့တစ်ခုပျက်စီးရာကနေထွက်ပေါ်လာပြီးတော့ပူချိန်မြင့်တက်ပြီးတော့ဒီပောက်ကွဲမှုဖြစ်တာကို propagation ကို thermal runaway ဖြစ်တယ်လို့ခေါ်တာပေါ့နော်။ဒါလည်းလျှပ်စစ်အနေတစ်ခုဖြစ်ပါတယ်။ fire အနေနဲ့ကတော့ဒီ short circuit တွေ battery thermal runaway တွေဒါမှမဟုတ် fault ပေါ့နော်။ဒါပြစ်ချက်တွေကြောင့်မီးလောင်ကျွမ်းခြင်းဖြစ်စဉ်ပေါ့နော်။ဒါတွေကဆိုလို့ရှိရင်ဒီ6ခုကလျှပ်စစ်အနေတွေဖြစ်ပါတယ်။ဒါကြောင့်မို့ဒီ hybrid နဲ့လည်းအလုပ်လုပ်တယ်လျှပ်စစ်အနေတွေလည်းဖြစ်စေနိုင်တဲ့အတွက်ကြောင့်ဒီစနစ်တွေကိုဒါ EV ကားတစ်စီးကို maintenance လုပ်မဲ့ mechanic တွေကပေါ့နော်သတိထားကိုင်တွယ်ဖို့လိုအပ်ပါတယ်။ဒီပုံကတော့ဒါ electrical short ပေါ့နော်လျှပ်စစ်ပိုင်းဆိုင်ရာဒါ short ဖြစ်နေတဲ့ပုံပေါ့ဒီမှာဆိုလို့ရှိရင် hybrid symbol ဒီသင်္ကေတလေး
သင်္ကေတအမှတ်အသားလေးထည့်ထားတာပါဒါ hybrid ဖြစ်တယ် hybrid စနစ်နဲ့လှုပ်ထားဖြစ်တယ်ဒီအတွက်ကြောင့်ဒီလိုနေရာတွေကိုတတိထားကင်တွေ့ရမယ်ပေါ့နော်ပြီးတော့ဒီလိုလက်အိတ်တွေကိုသုံးလို့မရပါဘူးသူက insulation ဖြစ်တဲ့ class 0လက်အိတ်တွေကိုသုံးရမယ်ပေါ့နော်တကယ် maintenance လုပ်မယ်ဆိုလို့ရှိရင်တော့ဒါကတော့ electrical short ရက်စစ်တက်လိုက်နေတဲ့ပုံရိပ်ကိုပြထားတာဖြစ်ပါတယ် arc flash ကကြတော့ဒီဟာကိုပြောတာဖြစ်ပါတယ်ဒီကနေမှမီဝပွင့်ထွက်ပြီးမှဒီလူရဲ့အမြင်အာရုံတွေနောက်တစ်ခုကအကြအာရုံတွေဆုံးရှုံးတာဒါမျိုးတွေအထိဖြစ်စေနိုင်ပါတယ်နောက်တစ်ခုကတော့ short circuit ပေါ့နော်ဒီအဖို့အမဒီအပေါင်းအနှုတ်တိုက်ရိုက်ထိတွေ့တဲ့အခါမှာshort ကြတာပေါ့နော် short ဖြစ်ခြင်းအနေနဲ့ဒါလျှက်စစ်အနေတွေဖြစ်စေနိုင်ပါတယ်နောက်တစ်ခုကတော့ explosion ပေါ့ဒါဆိုလို့ရှိရင် hybrid battery ရပျက်စီးပြီးတော့အဲ့ဒီကနေမှတစ်စင်မီးလောင်နဲ့ပောက်ကွဲတဲ့ပုံစံကိုပြထားတာဖြစ်ပါတယ်ဒါလည်းလျှက်စစ်အနေတွေကတစ်ခုအပါအဝင်ဖြစ်ပါတယ်ဒါ electrical shock ကိုဒါပြန်ပြီးတော့ရှင်းပြရမယ်ဆိုလို့ရှိရင်လျှက်စစ်တက်လိုက်ခြင်းပေါ့နော်လျှက်စစ်စီကြောင်းတွေကဒီခန္ဓာကိုယ်လူရဲ့ခန္ဓာကိုယ်ထဲမှာစီးဝင်လို့ရှိရင်ဒီအောက်ပါ၄ချက်ပေါ့နော်ပြင်းထန်တဲ့အနေတွေဖြစ်ပေါ်စေနိုင်ပါတယ်ဒါကတော့အဆင့်ဆင့်ပေါ့နော်သူကဒီမှာဆိုလို့ရှိရင်ပထမအဆုံးဘယ်လိုခံစားရမလဲဆိုလို့ရှိရင်ကြွက်သားတွေထိကြိုက်မှာဆယ်ဓာတ်မိပေါ့နော်ကြွက်သားတွေတင်းလာတာနောက်တစ်ခုကကျတော့ထိကြိုက်ပျက်စီးခြင်းနဲ့ဒီခန္ဓာကိုယ်ထိန်းချုပ်မှုကင်းလွတ်ခြင်းပေါ့နော်ဒါတွေဖြစ်စေနိုင်ပါတယ်နောက်တစ်ခုကတော့သူက heart failure ပေါ့နော်နှလုံးရက်တန့်ခြင်းဒီနှလုံးခုန်လုံးမမှန်တာတွေနှလုံးလှုပ်ဆောင်ချက်လုံးဝရက်တန့်သွားနိုင်တဲ့အခြေအနေအထိဖြစ်စေနိုင်ပါတယ်ပြီးတော့အသက်ရှူရခြင်းပေါ့နော်အသက်ရှူစနစ်ကြွက်သားတွေထိခိုက်ပြီးတော့အသက်ရှူဖို့ရခက်ခဲမယ်ဒါမှမဟုတ်အသက်ရှူရက်တန့်တဲ့အခြေအနေအထိကိုဖြစ်စေနိုင်ပါတယ်နောက်ဆုံးဘယ်အခြေအနေအထိလဲဆိုတော့သေဆုံးခြင်းထိပေါ့နော်ပြင်းထန်တဲ့လျှက်စစ်တက်လိုက်မှုကစက္ကန့်ပိုင်းအတွင်းအသက်ဆုံးရှုံးရစေနိုင်တယ်ပေါ့နော်ဒါကတော့ electric shock လျှက်စစ်တက်လိုက်ခြင်းကြောင့်ဖြစ်ပေါ်စေတဲ့အကြောင်းရင်းတွေပေါ့နော်သူကတော့ဘယ်လိုမျိုးelectrical shock လျှက်စစ်တက်လိုက်ပြီဆိုလို့ရှိရင်ဘယ်လိုမျိုးစပြီးခံစားရတာလဲပေါ့နော်အချိန်ကြာတဲ့အခါမှာဘယ်လိုပုံစံမျိုးခံစားရတာလဲဆိုတဲ့ဟာကိုသူကစဉ်စဉ်ရှင်းပြပြောပြပေးထားတာဖြစ်ပါတယ်ဒါသတိပေးချက်အနေနဲ့ကတော့ hybrid ကဒီစက္ကန့်ပိုင်းအတွင်းမှာသူကအသက်အန္တရာယ်ဖြစ်စေနိုင်တယ်ဒီအတွက်ကြောင့်မို့လို့ safety procedure ကိုသူကအမြဲမပြတ်တိတိကျကျလိုက်နာရမှာဖြစ်ပါတယ်ဒါကြောင့် safety first ဆိုတာအလွန်အရေးကြီးပါတယ် EV ကားတွေနဲ့ပတ်သက်ပြီးတော့နောက်တစ်ခုကတော့သူက arc flash ပေါ့နော် arc flash ဒီလျှက်စစ်မီးတောက်ပောက်ကွဲခြင်းဒီမှာ arc flash ဆိုတာဘာလဲပေါ့နော်arc flash ဆိုတာတဲ့ဒီ hybrid လျှက်စစ်စနစ်မှာ short circuit ဒါမှမဟုတ် electrical fault ကြောင့်ဖြစ်ပေါ်လာတဲ့အခါအလွန်ပြင်းထန်တဲ့သူကလျှက်စစ်မီးတောက်နဲ့အပူလိုင်းတွေပောက်ကွဲဖြစ်ပေါ်ခြင်းကိုဆိုလိုတာပေါ့နော်ပြောချင်တာ short circuit နဲ့ electrical fault တွေကြောင့်ဖြစ်လာတဲ့လျှက်စစ်မီးတောက်ပေါ့နော်အဲ့ဒါက arc flash ပေါ့နော်သူကအပူချိန်2000 ဒီဂရီစင်တီဂရိတ်အထိရောက်ရှိနိုင်တယ်နေရဲ့မျက်နှာပြင်ထက်ပေါ့နော်ပုံမပူပြင်းတဲ့အပူချိန်တွေဖြစ်ပေါ်စေနိုင်တယ်နောက်တစ်ခုအပူချိန်ပြင်းနေပေါ့နော်နောက်တစ်ခုကပြင်းထန်တဲ့မီးလောင်တရားတွေခန္ဓာကိုယ်နဲ့ဒီအရေးပြားကိုဒီဘယ်လိုပြောမလဲဒုက္ခိတရုပ်ပိုင်းဆိုင်ရာပေါ့နော်ရုပ်ပိုင်းဆိုင်ရာချို့ပျက်စီးမှုတွေဒါမျိုးတွေဖြစ်စေနိုင်တယ်မီးလောင်တရားတွေရရှိစေနိုင်တယ်ပြီးတော့ကြတော့ pressure weight အနေဖိအားလှိုင်းအနေနဲ့ပောက်ကွဲအားကြောင့်ပေါ့နော်ထိခိုက်ဒဏ်ရာရခြင်းနဲ့ဒါပစ္စည်းတွေလွင့်စင်ခြင်းဖြစ်ပေါ်စေနိုင်တယ်ပြီးတော့မျက်စိနဲ့အမြင်အာရုံအကြားအာရုံတွေပေါ့နော်ဒီစနစ်တွေကိုလည်းထိခိုက်စေနိုင်ပါတယ်ဒါလိုပြောမီးလောင်ပေါက်ကွဲတဲ့အခါမှာမီးလောင်မှုကြောင့်ထွက်ပေါ်လာတဲ့အလင်းအားနဲ့ဒီအတန်ကျေလောင်မှုကြောင့်မလို့သူကမျက်စိခွဲတာတွေနားမကျတာတွေဒါမျိုးတွေဖြစ်စေနိုင်ပါတယ်ဒါကြောင့်ဒီ arc flash ဖြစ်တယ်ဆိုလို့ရှိရင်လည်းသူကမဖြစ်အောင်လည်းကာကွယ်ရမယ်ပေါ့နော် arc flash ဖြစ်တယ်ဆိုလို့ရှိရင်လည်းအဲ့နေရာတွေမှာသူကရှောင်ကျဉ်ရမယ်ပေါ့နော်အဲ့လိုနေရာတွေကနေဒီမှာarc flash ကတော့ဒီ electrical short ထပ်ပို့ပြီးတော့အနေရှိတယ်ဒီအတွက်ကြောင့် PPE အပြည့်စုံဝတ်ဆင်ဖို့ရလိုအပ်ပါတယ်PPE safety ဘိုင်းပေါ့နော် safety shoes safety glass ဒါတွေhelmet တွေ face shield တွေပြီးတော့ PPE ဝတ်စုံတွေဒါမျိုးအပြည့်အစုံဝတ်ဆင်ပြီးမှဒါကင်တွယ်တင်တယ်လို့ပြောထားတာဖြစ်ပါတယ်ဒါကိုယ့်နိုင်ငံမှာတော့အဲ့လောက်ကြီးထိsafe မလုပ်ဘူးပေါ့နော်တခြားနိုင်ငံတွေမှာဆိုလို့ရှိရင်တော့သူက safety ဘိုင်းနဲ့ပတ်သက်ပြီးတော့အရန်ကိုတိကျစွာလိုက်နာကြတယ်ပေါ့နော်နောက်တစ်ခုက hybrid အနေတွေကိုရှောင်ရှားဖို့ရအတွက်တားမြစ်ချက်တွေပေါ့နော်ဒီမှာဆိုလို့ရှိရင် hybrid စနစ်ဖြစ်တဲ့ hybrid ဖြစ်တဲ့အတွက်ကြောင့်အနေရှိတယ်ဒါတွေကိုမြင်ရင်ဘယ်လိုမျိုးပေါ့နော်ရှောင်ရှားရမယ်ပေါ့နော်ဒီစည်းကမ်းတွေတိုင်းလှုပ်ဆောင်ရမယ်ဆိုတာကိုပြောပြထားတာဖြစ်ပါတယ်ဒီ never touch ဘယ်တော့မှမထိတွေ့မကင်တွေ့ရဘူးပေါ့နော် hybrid cable connector နဲ့ component တွေကိုခွင့်ပြုချက်
ဒီသက်ဆိုင်ရာရဲ့ဒီခွင့်ပြုချက်ပေါ့နော်စီနီယာတွေရဲ့ခွင့်ပြုချက်မရှိဘဲနဲ့မထိတွေ့ရပါဘူးနောက်တစ်ခုက never cut ဘယ်တော့မှမဖြတ်တော့ဘူးပေါ့နော်အနည်းရှိတဲ့ဒီလိမ်မော်ရောင်ချိုးတွေ hypotic cable တွေကိုမဖြတ်ရဘူး never disconnect ပေါ့နော် power စနစ်လုံးဝမဖြုတ်ပဲနဲ့ဒီ hypotic connector ကိုမဖြုတ်ရဘူး power စနစ်ဆိုတာဒီ hypotic စနစ်နဲ့ကိုဖြတ်တောက်ထားခြင်းမရှိဘဲနဲ့ဒီ connector ခေါင်းတွေကိုတွားဖြုတ်တာမျိုးမလုပ်ရဘူးဆိုတာကိုတားမြစ်ပေးထားဖြစ်ပါတယ်ပြီးတော့ without training သင်တန်းတက်ရောက်ခြင်းမရှိဘဲနဲ့ပေါ့နော်ဒီ EV နဲ့ပတ်သက်ပြီးတော့လျှက်စစ် knowledge ပေါ့နော် electrical knowledge ဒါမျိုးတွေမရှိဘူးဆိုလို့ရှိရင်လည်းသင်တန်းတက်ရောက်ထားတာမျိုးမရှိဘူးဆိုလို့ရှိရင်လည်းကင်တွဲဆောင်ရွက်ခြင်းမျိုးမပြုလုပ်ရပါဘူးဆိုတာကိုတားမြစ်ထားတာဖြစ်ပါတယ်ဒါတွေကတော့လိုက်နာရမယ့်အချက်တွေပေါ့နော်ဒီတားမြစ်ထားတဲ့ဒီခုကိုပြောပြပေးသွားတာဖြစ်ပါတယ်နောက်တစ်ခုက safety reminder အနေနဲ့သင် safety first ပေါ့နော်ပထမဆုံး safety first ကိုထည့်သွင်းစဉ်းစားရမယ် PPE ကိုဝတ်ဆင်ရမယ်အမြဲဝတ်ဆင်ရမယ်ပေါ့နော်ဒါပေမဲ့တော့ဒီမှာတော့တို့နိုင်ငံမှာတော့သူတို့က safety shoe ဒီ class 0လက်အိတ်ပေါ့နော်ဒီလောက်ပဲသုံးပါတယ်တခြား PPE တွေတော့အနေချင်းပဲပေါ့နော်ဝတ်ဆင်ကြတာကိုတွေ့ရလိမ့်မယ်ဒါသတ်မှတ်ထားတဲ့ BN ကင်းရှင်းရေးဝတ်စုံဒီကာကွယ်ရေးပစ္စည်းတွေ PPE အပြည့်အစုံကိုအစဉ်အမြဲဝတ်ဆင်ရမယ်ဒါသတ်မှတ်ထားတဲ့စံသတ်မှတ်ချက်လေးတွေပေါ့နော်နောက်တစ်ခုက lockout တက်ကောက်ပေါ့နော် LOD ကိုပြုလုပ်ရမယ်လုပ်ငန်းမစတင်ခင် lockout တက်ကောက် LOD ကိုစနစ်ကိုတည်ဆောက်စွာအရင်လုပ်ဆောင်ရမယ်ဒီ LOD ကိုနဲ့ပတ်သက်ပြီးတော့လေslide တစ်ခုထည့်သွင်းထားတာရှိပါတယ်အကြိုင်တခြားလေးပြန်ရှင်းပြမယ်ပေါ့နော်ကိုကတော့ဒီတိုင်းလေးမှတ်ထားပေးပါဒီ voltage မရှိကြောင်းစစ်ဆေးရမယ် high voltage မရှိတော့ကြောင်းဒီတခြားစွာတိုင်းတိုင်းစစ်ဆေးပြီးမှပဲအလုပ်စတင်ရမယ် safety procedure တွေကိုလိုက်နာရမယ်သတ်မှတ်ထားတဲ့ဒါ safety procedure နဲ့လမ်းညွှန်ချက်တွေကိုတို့ကအမြင်မပြတ်တိတိကျကျလိုက်နာဆောင်ရွက်ရမှာဖြစ်ပါတယ် think safety part ပေါ့နော်ဒါဘေးရန်ရဲ့ကင်းရှင်းရေးကအမြဲတမ်းပထမဦးစားပေးဖြစ်ပါတယ်နော်ဒါ safety part ပဲပထမဦးစားပေးရတော့ဒါအနေကင်းရှင်းဖို့ကပထမပေါ့နော်ဒါ PPE နဲ့ပတ်သက်ပြီးတော့ဒါ PPE ဆိုတာဘာလဲသူ့ရဲ့ရှေ့ကောက်က personal protective equipment ဖြစ်ပါတယ်ဒါ high voltage လုပ်ငန်းတွေဆောင်ရွက်ရမှာဒါလျှက်စစ်အနေမှာကာကွယ်ဖို့ရအတွက်ဝတ်ဆင်အသုံးပြုရတဲ့လုံခြုံရေးအကာအကွယ်ပစ္စည်းကိုဆိုလိုတာဖြစ်ပါတယ် PPE ဝတ်စုံပေါ့နော်ဒါ protective personal တကူရေးကာကွယ်ပစ္စည်းပေါ့နော် high voltage လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာတို့ကလျှက်စစ်အနေကနေကင်းဝေးဖို့ကာကွယ်ဖို့ဝတ်ဆင်အသုံးပြုရတဲ့လုံခြုံရေးကာကွယ်ပစ္စည်းပေါ့နော်ဒီသူ့ကိုဘာလို့သုံးရတာလဲသူ့ကိုအသုံးပြုရတဲ့ရည်ရွယ်ချက်ရှိပါတယ်ဒီလျှက်စစ်တက်လိုက်ခြင်းကနေကာကွယ်ဖို့ရအတွက်နောက်တစ်ခုက arc flash နဲ့မီးလောင်ဒဏ်ရာတွေကနေကာကွယ်ဖို့ရခန္ဓာကိုယ်နဲ့ဒီမျက်နှာနဲ့ခန္ဓာကိုယ်ပြီးတော့မျက်နှာနဲ့မျက်လုံးတွေကိုကာကွယ်ဖို့ပေါ့နော်ခန္ဓာကိုယ်ဆိုလို့ရှိရင်ဒါ PPE ဝတ်စုံတွေရှိမယ်မျက်နှာဆိုလို့ရှိရင်တော့ face shield တွေရှိမယ်မျက်လုံးဆိုရင်တော့ glass ပေါ့နော်ဒါမျိုးတွေနဲ့အကာအကွယ်ရှိပါတယ်ကာကွယ်ပြီးမှလှုပ်ဆောင်ရမယ်ပေါ့နော်လုံခြုံစွာအလုပ်လုပ်နိုင်တယ်ဒီလိုမျိုး safe ဖြစ်ပြီးဆိုမှတို့ကအဲ့ဒီသူတို့ရဲ့ high voltage စနစ်တွေကိုကင်တွယ်တဲ့အခါမှာလည်းကိုယ်တိုင်းစိတ်ချရမှာဖြစ်ပါတယ်ဒါ safety part ပေါ့နော် PPE မဝတ်ပဲ high voltage system တွေကိုမကင်တွယ်ရဘူးဆိုပြီးတော့ဒါဝန်ကြီးအနေနဲ့ရေးပေးထားတာဖြစ်ပါတယ်နောက်တစ်ခုက require PPE high voltage အလုပ်အတွက်လိုအပ်တဲ့ PPE တွေပေါ့နော် high voltage စနစ်အလုပ်ငန်းလှုပ်ဆောင်မှုရအတွက်ဒီလိုအပ်တဲ့ PPE တွေကဘာတွေရှိမလဲဆိုတဲ့ဟာကိုဒီမှာ test လေးနဲ့ထုတ်ထားဖြစ်ပါတယ်ဒါလေးတစ်ခုချင်းစီကိုသိချင်တယ်ဆိုလို့ရှိရင်လည်း Google ကနေပြီးတော့ရိုက်ရှာလို့ရပါတယ်နော်ပုံလေးတွေကြာလာလေဒီမှာ insulated glue ပေါ့နော် insulated ဆိုတာလျှက်ကာပေါ့ glue လက်အိတ်ဒီလျှက်စစ်စီးဝင်မှုမှာတဲ့လက်ကိုကာကွယ်ပေးတယ်လျှက်စစ်မစီးကူတဲ့လက်အိတ်ပေါ့နော်ဒါတွေကိုဒီစနစ်တွေလိုအပ်ပါတယ်ဒီပစ္စည်းလိုအပ်ပါတယ်နောက်တစ်ခုက safety glass ပေါ့နော်ဖုံမှုန့်အမုံမွှားတွေအစိပ်ပိုင်းတွေကနေမှမျက်လုံးကိုကာကွယ်ပေးတယ်ဒီ glass ကလည်းအလွန်ရေးကြီးပါတယ်ဒါဟာလျှက်စစ်စနစ်ကိုကင်တွယ်မှမဟုတ်ပါဘူးတို့late machine တွေပေါ့နော် fading tanning drilling ပေါ့နော်အဲ့လိုမျိုးလုပ်တဲ့အခါမှာလဲတို့ဟာဒီ safety glass တွေကိုဝတ်ဆင်ပေးရပါတယ်ဘာလို့ဆိုတော့အဲ့ဒီကထွက်လာတဲ့ချစ်စာလေးတွေပေါ့နော်တန်ဆာအမှုံမွှာလေးတွေကမျက်လုံးကိုသွားပြီးတော့ဆင်စီနိုင်တဲ့အခါမှာမျက်လုံးနဲ့ဝင်စေနိုင်တဲ့အတွက်ကြောင့်ပေါ့နော် safety glass ကလည်းမဖြစ်မနေအသုံးပြုပေးရမှာဖြစ်ပါတယ်နောက်တစ်ခုက fishing ပေါ့နော် fishing က arc flash နဲ့ဒါပူတဲ့အမှုံတွေကနေမှမျက်နှာကိုကောက်ွယ်ပေးထားတယ်ပေါ့နော်အပူမလောင်အောင်လို့ဒီ fishing တွေလည်းအသုံးပြုရမှာဖြစ်ပါတယ်ပြီးတော့
safety issue ပေါ့နော်ဒါ safety issue ကတော့လျှက်စစ်အနေနဲ့ဒါလေးလံတဲ့ပစ္စည်းတွေပြုတ်ကျမှုမှာခြေထောက်ကိုကာကွယ်ပြီးအဲ့ဒီ safety issue ဒါဝတ်ထားတယ်ဆိုလို့ရှိရင်တော်တန့်ပြုတ်ကျတဲ့ပစ္စည်းတန်လောက်ကတော့သူခံနိုင်ရင်ရှိတယ်ပေါ့နော်အထူကြီးတွေဆိုတော့ဒါလျှက်စစ်အနေနဲ့ဒါပစ္စည်းတွေပေါ့နော်ပြုတ်ကျခြေထောက်ပေါ်ပြုတ်ကျတယ်ဆိုလို့ရှိရင်တော်တန့်တော့အကာအကွယ်ပေးနိုင်တဲ့အတွက်ကြောင့် safety issue ကိုဝတ်ဆင်ရမယ် insulated mat ပေါ့နော်မြေပြင်မှာဒါလျှက်စစ်စီးဝင်မှုကိုလျှော့ချပေးတယ်နောက်တစ်ခုက safety helmet ပေါ့နော်ဦးခေါင်းကိုထိခိုက်မှုမှာကာကွယ်ပေးတဲ့အုတ်ထုပ်တွေပေါ့နော်ဒါ hybrid လုပ်ငန်းခွင်အတွင်းမှာသတ်မှတ်ထားတဲ့ PPE စံချိန်စံညွှန်းအတိုင်းပြည့်စုံစွာဝတ်ဆင်ရပါမယ်ဒီ hybrid လုပ်ငန်းခွင်တွေဒါကကျတော့EWI ကပြုပြင်တဲ့သူတွေထက်ပြုပြင်တဲ့သူတွေရောပေါ့နော်နောက်တစ်ခုက hybrid စနစ်နဲ့အလုပ်လုပ်တဲ့သူတွေပြီးတော့ hybrid battery ကိုrepair ပေါ့နော်ပြုပြင်တဲ့သူတွေ maintenance လုပ်တဲ့သူတွေ installation လုပ်တဲ့သူတွေပေါ့နော်ဒီဟာတွေဒီလိုမျိုးလူတွေအားဆိုရင်ဒီလုပ်ငန်းခွင်တွေမှာဆိုရင်သတ်မှတ်ထားတဲ့သူတို့ PPE စံချိန်စံညွှန်းတွေအတိုင်းပဲပြည့်စုံဝတ်ဆင်ပြီးမှလုပ်ဆောင်ရတာဖြစ်ပါတယ်ဒီမှာဆိုရင်သူက class 0ပေါ့နော်ဒီမှာဆိုရင် insulated clothes ပေါ့နော်လျှက်ကလက်အိတ်လို့ခေါ်တာလျှက်ကလက်အိတ်နဲ့ပတ်သက်ပြီးတော့လျှက်စစ်လျက်ကမှာပေါ့နော်လျှက်စစ်ကလက်အိတ်ဆိုတာလျှက်ကလက်အိတ်လို့ပဲသုံးလိုက်ပါတော့မယ် insulated glue ပေါ့နော်လျက်ကလက်အိတ်ဒီ insulated glue ကတဲ့ hybrid လုပ်ငန်းတွေမှာအရေးကြီးဆုံး PPE တစ်မျိုးဖြစ်တယ်သူက PPE ကအများကြီးရှိတာပေါ့နော်PPE ဆိုတာအဝတ်စုံလည်းရှိတယ်မျက်မှန်အုတ်ထုပ်ဖနက်ပေါ့နော်ဒီပါလေလက်အိတ်ဒါတွေရှိတယ်အဲ့ထဲမှာအဲ့ဒါတွေကို PPE လို့ခေါ်တာပေါ့နော်အဲ့ထဲမှာ insulated glue ကလည်း PPE တစ်မျိုးပေါ့နော်ဒါ personal protective equipment ပေါ့နော်ဒီမှာဆိုရင်သူက class 0 insulated glue အသုံးပြုနိုင်တဲ့ voltage threshold ကကြတော့ AC ဆိုလို့ရှိရင်တော့1000 voltage DC ဆိုရင်တော့1500 voltage ထိပေါ့နော်ဒါအကာအကွယ်ဖြစ်တယ်လို့ပြောတာ AC အတွက်ဆိုရင်ပိုက1000ထိတောင်မှသူကအကာအကွယ်ပေးနိုင်တယ် DC အတွက်ဆိုလို့ရှိရင်တော့1500 voltage ပေါ့နော်အသုံးပြုရမှာလိုက်နာရမယ့်အချက်တွေရှိပါတယ်အသုံးမပြုခင်မှာလက်အိတ်ကိုတိကျစစ်ဆေးရမယ်ဒီလက်အိတ်ကပေါက်နေလားပေါ့နော်ပေါက်ပြဲနေလားဆွေးနေလားဒါတွေကိုတိကျစစ်ဆေးရမှာဖြစ်ပါတယ်ပြီးတော့ဒီမှာဆိုလို့ရှိရင်လေဖြည့်စစ်ဆေးပြီးတော့ယူစိတ်မှုရှိမရှိစစ်ဆေးရမယ်ပြောချင်တာလေဖြည့်စစ်ဆေးမှုဆိုတာကကျတော့ဒီလက်အိတ်တွေကိုဒီလေသွင်းပြီးမှပေါ့နော်အဲ့ဒီကနာနန်းကပ်ပြီးတော့ယူစိတ်မှုရှိနေလားပေါ့နော်leakage ဖြစ်နေလားဒါမျိုးတွေရှိနေတယ်ဆိုလို့ရှိရင်အသုံးမပြုရပါဘူးလျှက်စစ်စီးကူးနိုင်တဲ့အတွက်ကြောင့်ပေါ့နော်ပေါက်ပြဲခြင်းအကွဲခြင်းရှိလို့ရှိရင်မသုံးရဘူးတဲ့အပူလွန်ကဲတဲ့နေရာတွေမှာလည်းမသိမ်းစီရဘူးပေါ့နော်ဒါအပူလွန်ကဲတဲ့နေရာတွေမှာလည်းဒီလိုမျိုးလျှက်ကလက်အိတ်တွေကိုပစ်ထားတာမျိုးမလုပ်ရပါဘူးနော်အသုံးမပြုမီဒါအမြဲစစ်ဆေးရမယ်ပေါ့နော် always inspect အမြဲစစ်ဆေးပါ before use ဒါအသုံးမပြုခင်အမြဲစစ်ဆေးရမယ်ဆိုတဲ့အချက်ကိုထည့်သွင်းပေးထားတာဖြစ်ပါတယ်ဒါပေါ့နော်သူကဒီအကာအကွယ်လက်အိတ်ကပထမအဆုံးအကာအကွယ်ဖြစ်တယ်ပြောချင်တာသူကနှစ်ခုပေါ့နော် class 0 rubber insulator class 0 rubber လျက်ကလက်အိတ်ရှိတယ်ဒီဘက်ကကျတော့leather outer shell ပေါ့နော်ဒါတရေအပြင်ဘက်အလွှာပေါ့နော်အပြင်ဘက်တစ်ထပ်သူကနှစ်ထပ်ဝတ်ပေးရတယ် rubber လက်အိတ်တစ်ခုတည်းနဲ့ပစ္စည်းတွေကိုင်မယ်ဆိုရင်လည်းအဆင်မပြေဘူးပေါ့နော်သူရဲ့အထက်ကနေပြီးမှအပေါ်ကနေပြီးတော့တရေလက်အိတ်တစ်ထပ်ဆွတ်ပေးရတယ်ပေါ့နော် rubber လက်အိတ်ကိုတရေအစွတ်မပါဘဲနဲ့လုံးဝအသုံးမပြုရပါဘူးဒီမှာဆိုရင်သူကလေးလုံးမလုံးစစ်ဆေးရပေါ့နော်အသုံးမပြုခင်ဘယ်လိုမျိုးစစ်ဆေးရမလဲဆိုတဲ့ဟာကိုဒီ step လေးနဲ့ဖော်ပြပေးထားတာဖြစ်ပါတယ်လေးမလုံးမလုံးနေ့စဉ်စစ်ဆေးနည်းပေါ့နော်ပြီးတော့ရိုးစိတ်နေတဲ့အပေါက်တွေကိုရှာဖွေမယ်ပထမဦးဆုံးသူကဒီလက်အိတ်ပေါ့နော်တရေလက်အိတ်ကိုခါလိုက်တဲ့အခါမှာသူ့ထဲကိုလေဝင်ရောက်ပြီးတော့ဒါလေဖမ်းယူလိုက်တာပေါ့နော်အဲ့ဒီကနေမှတစ်ဆင့်လိတ်တင်နိုင်မယ်ဒီဘက်ကသူ့ရဲ့အဖျားကနေဒီဘက်ကိုခောက်လိုက်တဲ့အခါမှာဒီဘက်မှာကလေတင်းသွားမယ်ပေါ့နော်အဲ့ဒီကနေမှတစ်ဆင့်သူကဒီနားနှန်းကိုကပ်ပြီးတော့နားထောင်လိုက်တဲ့အခါမှာဘယ်နေရာကယူစိတ်နေလဲပေါ့နော်ယူစိတ်နေတဲ့နေရာကိုသူကစမ်းသပ်မယ်ပေါ့နော်နားထောင်မယ်ဘယ်နေရာကလေထွက်နေလဲပေါ့နော်ဒါဆိုရင်ထွက်နေလဲဆိုရင်တော့အသုံးမပြုရဘူးအားလုံးမထွက်ဘူးကောင်းနေဆိုလို့ရှိရင်တော့ဒီလက်အိတ်ကအသုံးပြုလို့ရတာဖြစ်ပါတယ်ဒါပေါ့နော်အပြင်မှာဆိုလို့ရှိရင်လည်းဒီလိုမျိုးပဲလာပါတယ်ဒါ electrical insulated glue ပေါ့နော်လျှက်ကလက်အိတ်ဖြစ်ပါတယ်ဒါကိုတရေလက်အိတ်လို့ဒါကို rubber လက်အိတ်လို့ခေါ်တာဖြစ်ပါတယ်ဒါကတော့ outer leather glue ပေါ့နော်ဒီတရေလက်အိတ်ရဲ့အပေါ်ကနေထပ်ဆိုပေးရတယ်ဒါ
rubber ပေါ့နော်ဒီက rubber ဒါတရေလက်အိတ်ဒီ rubber ရဲ့အပေါ်မှာဒီတရေလက်အိတ်ကိုထပ်ပြီးတော့တစ်ထပ်ပြန်ပြီးတော့ဝတ်ဆင်ပေးရတာဖြစ်ပါတယ်ဒါမျိုးပေါ့နော်ဒီလိုမျိုးနှစ်ခုသုံးပါစေးဖြစ်မှာဖြစ်ပါတယ်စဉ်းစားကြည့်အောင်အဲ့ဆိုလို့ရှိရင်ဒီ rubber လက်အိတ်တက်ကူတဲ့နဲ့ပစ္စည်းတွေကင်တွင်မယ်ဆိုလို့ရှိရင်သူကချော်နေမှာပေါ့နော်တူးတွေကင်ရတာမကောင်းဘူးပေါ့နော်အဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးတစ်ထပ်ထပ်ပြီးတော့စွတ်ပေးရတာလည်းဖြစ်တယ်ပြီးတော့နှစ်ထပ်ခံပေးထားတဲ့အတွက်ကြောင့် high boot တွေကိုလုံးဝ safety ဖြစ်စေပါတယ်နော် insulated glue ဒါတော့အသုံးမပြုမီစစ်ဆေးရန်အချက်တွေပေါ့နော်PPE တွေကိုအသုံးမပြုခင်မှာအောက်ပါအချက်တွေကိုတေချာစစ်ဆေးရမယ်ကွဲနေလားအကွဲမှုတွေရှိလားပေါ့နော်rubber ဒါမှမဟုတ်ပစ္စည်းတွေမှာအကွဲမှုရှိမရှိစစ်ဆေးရမယ်ဟိုအပေါက်တွေပေါ့နော်အပေါက်တွေယူစိမ့်နိုင်တဲ့နေရာတွေရှိမရှိစစ်ဆေးရမယ်ဓာတ်မေဆိုတဲ့ပြတ်တောက်ခြင်းတွေပြက်နေလားပွန်းနေလားပေါ့နော်ပုံပြက်ခြင်းရှိမရှိဒါမျိုးတွေလည်းစစ်ဆေးပေးရပါမယ်ပြီးတော့ moisture ဆိုတဲ့စွတ်မှုပေါ့နော်ဒီ PPE က6တွေ့တန်ရှင်းနေတောင်တေချာစစ်ဆေးရမယ်ပေါ့နော်စွတ်မှုတွေရှိနေလားစွတ်နေတယ်ဆိုလို့ရှိရင်လည်းရေဝင်နေတယ်ဆိုလို့ရှိရင်လည်းသူကဒီကနေမှလျှက်စစ်တွေစီးကူးနိုင်တဲ့အတွက်ကြောင့်လုံးဝအသုံးပြုလို့မရပါဘူးနောက်တစ်ခုကသက်တမ်းကုန်ဆုံးရက်ပေါ့နော် PPE ရဲ့သက်တမ်းကုန်ဆုံးရက်ကိုစစ်ဆေးပြီးအစားထိုးရမယ်ပြောချင်တာကြားတဲ့အခါမှာပဲပစ္စည်းမဆိုဟောင်းတာပေါ့နော်သက်တမ်း expire date ဆိုတာရှိတယ်အဲ့အတွက်ကြောင့်သူတို့ရဲ့သက်တမ်းတွေကိုလည်းပဲစစ်ဆေးပေးရမယ်ပေါ့နော်အသုံးတော့မပြုဘူးဒါပေမဲ့အသည့်အတိုင်းပဲဒီတိုင်းပဲထားတယ်ဒါပေမဲ့သူ့ရဲ့သက်တမ်းကြလာတဲ့အခါမှာဒီပစ္စည်းတွေကဆွေးနေနေတာမျိုးတွေဖြစ်စေနိုင်တယ်ဒီအတွက်ကြောင့်သူကလေဒါတွေကိုတေချာစစ်ဆေးပြီးမှအသုံးပြုရမယ်လို့ပြောထားတာဖြစ်ပါတယ်ပျက်စီးနေတဲ့ဒီ PPE တွေအားတဲ့အသုံးမပြုသင့်တဲ့ PPE နဲ့အနည်းတူညီနိုင်တယ်ပေါ့နော်ဒါအသုံးမပြုတဲ့ PPE ကလည်းPPE နဲ့ပျက်စီးနေတဲ့PPE ကလည်းဒါမသုံးတာချင်းအနည်းရှိတာချင်းတူတူပဲပေါ့နော် high boot အလုံးမစတင်မီသူက PPE အလုံးကိုအမြဲစစ်ဆေးပြီးမှပဲအသုံးပြုရမယ်ဆိုတာကိုပြောပြပေးထားတာဖြစ်ပါတယ်ဒါကတော့ညီမတို့ဒီ EVE တင်နန်းနဲ့ပတ်သက်ပြီးတော့ပေါ့လေဒီကြောက်စဲဘဲလင်းပေါ့နော်ဘဲလင်းမှာတင်နန်းသွားတော့ပုံလေးကိုထည့်သွင်းပေးထားတာဖြစ်ပါတယ်ဒီမှာတော့ကတော့ဒီတရေလက်အိတ်ကိုထပ်ပြီးတော့စွတ်မထားဘူးဘာလို့ဆိုတော့ဟိုတိုင်းမျိုးမိတ်သိမ့်နိုင်ရင်လောက်ထားလဲမဟုတ်တဲ့အတွက်ကြောင့်ရောဒီလူများတဲ့အတွက်ကြောင့်ဒီလိုမျိုးတစ်ခုပဲပေါ့နော်သုံးထားတာဒီမှာဆိုလို့ရှိရင်သူတို့ကဒီ simulation နေရှိတယ်ပေါ့နော်ဒီနောက်တစ်ခုကဒီနောက်ကကျတော့ခုပေါ့နော်ကျိတ်ဒီလျှက်စစ်ဖြစ်တယ်ဆိုလို့ရှိရင်တက်လိုက်တယ်ဆိုလို့ရှိရင်လူကသွားမဲ့ဆွဲပဲနဲ့ဒီကျိတ်နဲ့ဆွဲရတာပေါ့နော်ဒါမျိုးတွေရှိပါတယ်ဒီမှာဆိုလို့ရှိရင်တို့ကစမ်းသပ်နေရပေါ့နော်ဒီကနေမှဘယ်လောက်ပိုအားရှိလဲဆိုတဲ့ဟာကိုမီတာပေါ့နော်ဒီမီတာကလည်း digital မီတာမဟုတ်ပါဘူးရိုးရိုးဒီသုံးတဲ့ digital မီတာမဟုတ်ပါဘူး insulation ဖြစ်ပြီးသားဒါမီတာကိုအသုံးပြုပေးရတာဖြစ်ပါတယ်ဒါကတော့ lockout တက်ကောက်ပေါ့နော် LODO procedure LODO ဆိုတာကပါလဲပေါ့နော်LODO ဆိုတာကကြတော့ဒီပြုပြင်ထိန်းသိမ်းခြင်းဒါမှမဟုတ်စစ်ဆေးခြင်းမပြုမီစက်ပစ္စည်းဒါမှမဟုတ် high voltage system တွေကိုမတော်တဆလျှက်စစ်ပြန်လေဝင်ရောက်ခြင်းပေါ့နော်မဖြစ်စေဖို့ရအတွက်ဆိုလို့ရှိရင်လုံခြုံစွာခွဲထုတ်ပြီးတော့ lock တက်ပေါ့နော်အသုံးပြုပြီးတော့ထိန်းချုပ်တဲ့လုပ်ငန်းစဉ်ဖြစ်တယ်ပေါ့စားတော့နည်းနည်းရှည်နေလိမ့်မယ်ဒါပေမဲ့သူ့ဘာကိုရည်ရွယ်တာလဲဆိုတာကိုဆက်ပြီးတော့ရှင်းပြပေးပါမယ်ဒီမှာတော့ LODO ရဲ့ရည်ရွယ်ချက်ကဘာလဲဆိုရင်မတော်တဆလျှက်စစ်ပြန်လေဝင်ရောက်ခြင်းကိုကောက်ွယ်ဖို့ရအတွက်ပေါ့နော်နောက်တစ်ခုက technician ရဲ့လုံခြုံရေးကိုအာမခံရန်ပြီးတော့ပြုပြင်ထိန်းသိမ်းမှုကိုလုံခြုံစွာဆောင်ရွက်နိုင်ဖို့ရအတွက်ပေါ့နော်ဒီစနစ်ကိုထည့်သွင်းထားတာဖြစ်ပါတယ်ဒါက high voltage အလုပ်မစတင်မီ LODO ကိုလည်းမဖြစ်မနေလှုပ်ဆောင်ရမယ်ပေါ့နော်ဒီမှာဆိုရင် LODO procedure ကိုအဆင့်ဆင့်ရှင်းပြပေးထားတာပါခုနက slide ကတော့နည်းနည်းနားလည်ဖို့ရခက်လောက်မယ်ပေါ့နော်ဒီဟာလေးကိုဆက်ပြီးတော့ကြည့်လိုက်ပါ step အနေနဲ့6ခုပေါ့နော်ထည့်သွင်းပေးထားပါတယ် step 1ကတော့ vehicle off သူကယင်ကိုပိတ်လိုက်မယ်ပေါ့နော်တော့ပိတ်လိုက်မယ်remote မရှိကြောင်းတေချာစစ်ဆေးရမယ်ပေါ့နော်စစ်ဆေးရမယ်ပြီးတော့ step 2ကကျတော့ remove key smart key ဒါမှမဟုတ် ignition key ကိုဖယ်ပြီးတော့ဒီကားနဲ့ဝေးတဲ့နေရာမှာထားလိုက်မယ် disconnect တွဲဖို့ battery ရဲ့အနှုတ်ကိုဖြုတ်ပြီးတော့ control system အားလျှက်စစ်မရှိစေရန်ပြုလုပ်ရမယ်ပေါ့နော်လျှက်စစ်ဖြတ်တောက်လိုက်တာပေါ့နော်တွဲဖို့တရား minus ကိုအနှုတ်
ground နှုတ် terminal negative terminal ကိုဖြုတ်ပြီးတော့ control စနစ်ကိုလျှက်စစ်မရှိစေဖို့ရအတွက်ပြုလုပ်လိုက်မယ်ပြီးတော့ remove service flag ဆိုတာအလွန်ရေးကြီးပါတယ်ဒီက hybrid စနစ်တွေကိုပြုပြင်ကင်တွယ်မယ်ဆိုလို့ရှိရင် service flag တေချာပေါက်ဖြုတ်ပေးထားရပါတယ်ဒါလျှက်စစ်ဖြတ်တောက်တာပေါ့နော် PPE အပြည့်အစုံဝတ်ဆင်ပြီးတော့ဒီ service flag ကိုဖြုတ်ပြီးဒါ hybrid battery နဲ့ system ကိုခွဲလိုက်မယ်ပေါ့နော် hybrid battery နဲ့ဒီဘက်ကအလုပ်လုပ်တဲ့ system တွေကိုလျှက်စစ်ဖြတ်တောက်လိုက်တာပေါ့နော်အဲ့ဒါကိုဖြတ်တောက်ဖို့ဆိုလို့ရှိရင် service flag ဖြုတ်ပေးရပါတယ်ပြီးတော့ install lock ပေါ့နော်locking device ကိုတက်ဆင်ပြီးတော့အခြားသူတွေပြန်လည်ချိတ်ဆက်မရအောင်လော့ချထားရမယ်ပေါ့နော်တခြားလူတွေဘယ်လိုပြောမလဲပြန်ပြီးတော့တက်ဆင်လို့မရအောင်ပေါ့နော်ဒါကိုလော့ချထားရပါမယ်ပြီးတော့ attach tab ပေါ့နော် warning tab ကိုချိတ်ဆွဲရမယ် technician အမည်ရက်ဆွဲနဲ့အလုံးအမျိုးအစားတွေရေးသားရမယ်ပေါ့နော်ဒါလေးတွေကိုထည့်သွင်းထားတာဖြစ်ပါတယ် lognet tab ကိုတက်ဆင်ထားခြင်းမိသူများ system ကိုပြန်လည်ဖွင့်မရဘူးပေါ့နော်ဒါကို LOD ကိုလို့ခေါ်တာပေါ့နော်LOD ကိုဒီမှာဆိုရင် install lock ဆိုတာဒီ locky device ကိုတက်ဆင်ပြီးတော့ဒီအခြားသူတွေပြန်လည်ချိတ်ဆက်မရအောင်လော့ချထားလိုက်တာပေါ့နော်တော့ခတ်ထားလိုက်တာပေါ့အဓိကတော့အဲ့တော့ကိုဘယ်သူမှမယူလို့မရအောင်လေပေါက်ထဲမှာတေချာတော့ခတ်ထားတာပေါ့နော်ဒါကတော့ဟိုလေနည်းနည်းဆလို့တော့မြင်တာမှာတော့မဟုတ်ဘူးလက်တွေ့လုပ်တယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ဒီထဲမှာဒီဗီဒီယိုကြည့်နေတဲ့သူတွေမှာလက်တွေ့လုပ်တဲ့သူတွေပါတယ်ဆိုလို့ရှိရင်တော့သူတို့တွေမြင်တာမယ်လို့ထင်ပါတယ်သူကအဲ့လိုမျိုးတေချာတင်ထားရတာပေါ့နော်မဟုတ်ရင်တခြားလူတွေကယူပြီးတော့လှုပ်ဆောင်လို့မရအောင်ဒါကိုလော့ချပေးထားရတာပေါ့နော်ပြီးတော့ warning tab တွေလည်းချိတ်ဆက်ပေးထားရမယ် technician ဘယ်သူလဲပေါ့နော်အဲ့ဒါတွေရက်ဆွဲတွေနဲ့လုပ်ငန်းမျိုးစားတွေကိုရေးသားထားရမယ်ဒါကို LOD ကို procedure ပေါ့နော်လုပ်ငန်းစဉ်လို့ခေါ်တာဖြစ်ပါတယ်လုပ်ငန်းစဉ်6ဆင့်ပေါ့နော်ခုနကပြန်ပြီးတော့ဒါဇယားလေးနဲ့ပြန်ထုတ်ပေးထားတာဖြစ်ပါတယ်ဒီမှာဆိုရင်vehicle off ပေါ့နော်ကားကိုဒါလုံးဝပိတ်ထားမယ် ready mode မရှိတောင်စစ်ဆေးရမယ်remove key smart key ignition key ကိုဖယ်ပြီးတော့ကားနဲ့ဝေးတဲ့နေရာကိုထားပြီးတော့ disconnect 12 volt battery ရဲ့အနှုတ်ကိုဖြုတ်ပြီးတော့ control စနစ်မရှိစေဖို့ရပြုလုပ်ရမယ် service flag ဒါ PPE အပြည့်စုံဝတ်ဆင်ပြီးတော့ဒါ service flag ကိုဖြုတ်ပြီး hybrid စနစ်ကိုခွဲထုတ်ရမယ် install lock ဆိုတာကြတော့ locky device ကိုတက်ဆင်ပြီးတော့တို့ဟာအခြားသူတွေပြန်လည်ချိတ်ဆက်လို့မရအောင်လော့ချပေးထားရမယ်ပေါ့နော်step 6အနေနဲ့ကတော့ attach tab ဒီ technician အမည်ရက်ဆွဲနဲ့အလိုအမျိုးအစားတွေရေးသားထားတဲ့ warning tab ကိုချိတ်ဆွဲထားရမယ်ပေါ့နော်အဲ့ဒီတိုင်းကမှဒါကတော့ LOD procedure ရဲ့လုပ်ငန်းစဉ်6ဆင့်ကိုရှင်းပြပေးသွားတာဖြစ်ပါတယ်ပြီးတော့ဒါတင်မဲလားဆိုတော့လည်းမဟုတ်သေးဘူးပေါ့နော် weight တိုင်းဒီအချိန်ဆောင်ရတဲ့ဟာတွေသူက capacity တခြားပေါ့နော်service flag ဖြုတ်လိုက်လို့လျှက်စစ်တွေတက်တွေလုံးဝပြတ်တောက်သွားတာတော့မဟုတ်ပါဘူးဘယ်ထဲမှာသွားကျန်သေးလဲဆိုတော့ဒီ inverter ဒီ capacitor ပေါ့နော်သူအဲ့ထဲမှာပါလဲ capacitor ထဲမှာလျှက်စစ်တက်တွေကျန်နေနိုင်တယ်ကျန်နေနိုင်တဲ့အတွက်ကြောင့်သူက service flag ဖြုတ်ပြီးချင်းကင်တွယ်လို့မရသေးပါဘူးအချိန်ဆောင်ပေးရမယ်ပေါ့နော်ဒီဟာလေးကိုဒီ slide ကရေးသားထားတာဖြစ်ပါတယ် hybrid system မှာတဲ့ capacitor တွေထဲမှာလျှက်စစ်တက်တွေလျှက်စစ်အားတွေကျန်နေနိုင်လို့မို့ service flag ဖြုတ်ပြီးနောက်ချက်ချင်းမကင်တွယ်ရဘူးပေါ့နော်စောင့်ဆိုင်းရမယ့်အချိန်ကတော့9မိနစ်10မိနစ်လောက်စောင့်ဆိုင်းပြီးမှပြင်စရာရှိတာပြင်ရမယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ capacitor အတွင်းထဲမှာလျှက်စစ်တဲ့အားတွေပြေဝရောကြစီဖို့ရအတွက်ဒီလိုမျိုးအချိန်စောင့်ရမယ်နောက်ထပ်တစ်ခုကလျှက်စစ်တက်လိုက်မှုအနေကိုလျှော့ချရန် hybrid system ကိုလုံခြုံစွာကင်တွယ်နိုင်ဖို့ရအတွက်ပေါ့နော်ဒါမျိုး service flag ဖြုတ်ပြီးချင်းမကင်တွယ်ရပါဘူး9မိနစ်10မိနစ်လောက်စောင့်ပြီးမှသူတို့ကိုပြုပြင်စရာရှိတာပြင်ဆင်ရမှာဖြစ်ပါတယ်ဒါ safety reminder အနေနဲ့ကတော့ body tester နဲ့ zero body ဖြစ်ကြောင်းကိုစစ်ဆေးပြီးမှအလုပ်စတင်ရမယ် service flag တော့ပြုတ်လိုက်ပြီးအချိန်နဲ့စောင့်ပြီးပြီဒါပေမဲ့ပေါ့နော်အထက်ပို့ပြီးတော့ထိကြတင်နေဆိုလို့ရှိရင်တော့သူက body tester နဲ့ zero body ဖြစ်ကြောင်းကိုစစ်ဆေးပြီးမှစတင်လုပ်ဆောင်ရပါမယ်ပြီးတော့ service manual မှာသတ်မှတ်ထားတဲ့ waiting time ကိုအမြဲလိုက်နာရမယ်ပေါ့နော်ဒါ service manual တွေမှာဆိုလို့ရှိရင်လည်းသူတို့ပါပါတယ်ဘယ်လောက်အချိန်စောင့်ပေးရမယ်ဆိုတဲ့ဟာတွေပေါ့နော်ဒါသတိပြုရန်ကတော့ service flag ဖြုတ်ပြီးရတဲ့ဒီ hybrid တွေလုံးဝမရှိတော့ဘူးလို့ယူဆလို့မရပါဘူးပေါ့နော်မယူဆရအောင် service flag ဟုတ်ပြီဒီလျှက်စစ်ပိုးအားတွေကိုဒါစနစ်နဲ့ဒီ hybrid battery ကိုတို့ကခွဲထုတ်မယ်ဖြတ်တောက်လိုက်မယ်ဆိုရင် service flag ဖြုတ်ရမယ်ပေါ့နော်ဒါမျိုးသိထားတယ်ဒါပေမဲ့ service flag ဖြုတ်လိုက်တာနဲ့
hybrid တွေလုံးဝမရှိတော့ဘူးလို့တော့ယူဆထားလို့မရဘူးပေါ့လေနော်capacitor ထဲမှာကျန်ရှိနေတဲ့ဒီ less အားတွေကအသက်အန္တရာယ်ဖြစ်စေနိုင်တဲ့အတွက်ကြောင့်သတ်မှတ်ထားတဲ့တို့ဒီ9မိနစ်10မိနစ်ပေါ့နော်သူတို့ service menu တွေမှာရေးထားတဲ့ဒီ wait time ကိုမဖြစ်မနေစောင့်ဆိုင်းရမှာဖြစ်ပါတယ်ဒါလည်းအလွန်ရေးကြည့်ပါတယ်ခုနဟာတွေကတော့ဒါ module 2.2 2.3 2.4 ကိုရှင်းပြခဲ့တာပေါ့လေအခါမှာဒီထဲမှာ service plug ပေါ့နော်အရေးကြီးဆုံးကတော့ service plug ကိုဘယ်လိုမျိုးဖြုတ်တက်လုပ်မလဲပေါ့နော်ဒါကိုဆက်လက်ရှင်းပြပေးသွားပါမယ်ပထမဦးဆုံးဒီမှာ service plug ပေါ့နော်ကားရဲ့ဒီ service plug ဒီနေရာကိုတို့ကရှာဖွေရမယ်service plug ဆိုတာဘာလုပ်ထားလဲဆိုတာတော့သိသွားပြီပေါ့နော် service plug ဆိုတာ hybrid battery နဲ့ဒီဘက်ကစနစ်တွေကိုဖြတ်ပေးရပေါ့နော်ဖြတ်တောက်ပေးရအခါမှာသူက service plug ဘယ်နှမ်းမှရှိလဲဆိုတာကိုသိထားရမယ်ပေါ့နော်ဘယ်နေရာဒီမှာရှိတဲ့လဲဆိုတော့ center console ဒီအလယ် console အောက်ပေါ့နော်ဒီထိုင်ကုန်နှလုံးကြားဒီအလယ် console အောက်နောက်တစ်ခုကနောက်ခန်းထိုင်ကုန်အောက်ပေါ့နော်ဒါမျိုးနေရာတွေနောက်ထိုင်ကုန်ဒီအလယ် center ပေါ့နော် console အောက်နောက်တစ်ခုကကြတော့ inside the truck ကားနောက်ဖုံးနေပေါ့နော်ကားနောက်ဖုံးအတွင်းလေးတွေဒါမျိုးတွေမှာဆိုလို့ရှိရင် service plug တည်ရှိတတ်ပါတယ်ဒီဟာကတစ်စီးထဲမှာပဲ service plug 3ခုရှိတာမဟုတ်ပါဘူး service plug ကဒီတစ်စီးမှာတစ်ခုပဲရှိတယ်ပေါ့နော်သူကဒီမှာဆိုလို့ရှိရင်ဒီကား model အလိုက်ပေါ့နော်ကားမျိုးအစားအလိုက် service plug တည်ရှိတဲ့နေရာချင်းမတူတဲ့အတွက်ကြောင့်ဒီတစ်ခုမှာပဲသူကနေရာ3မျိုးကိုဖော်ပြပေးထားတာဖြစ်ပါတယ်ဒီမှာပေါ့နော် service plug ဖြုတ်လိုက်ခြင်းအပြင်တို့က battery ရဲ့ပိုအားမြင့်စနစ်ကိုအပိုင်းပိုင်းဖြတ်တောက်လိုက်ခြင်းဖြစ်ပါတယ်ဒီမှာဆိုရင်လျှက်စစ်စနစ်ပေါ့နော်လျှက်စစ်တွေစနစ်တကျဖြတ်တောက်နေအစဉ်စဉ် PPE ဝတ်ဆင်ရမယ်ပထမဦးဆုံးဒါ class 0လက်အိတ်ပေါ့နော်ဒီကောင်ကိုစစ်ဆေးပြီးမှဒါကောင်းပြီဆိုရင်ဒီ PPE ဝတ်ဆင်ရမယ်ပြီးတော့ top base နောက်တစ်ခုက12 volt battery အနှုတ်ကိုဖြုတ်နောက်တစ်ခုကဗာလဲ pool MSD ဆိုတဲ့ဒီ service plug ကိုဖြုတ်ပေါ့နော်ဒါကိုပြောထားတာပါဒါ service plug ဖြုတ်ပြီးအစဉ်စဉ်ပေါ့နော်ပထမဦးဆုံးတို့ကဒီ PPE ဝတ်ဆင်မဲ့ top base ဒီ12 volt battery အနှုတ်ကိုဖြုတ် service plug ဖြုတ်ပေါ့နော်အခါမှာ service plug ပေါ့နော် service plug ဘယ်နှမ်းမှရှိတယ်ဒီမှာဆိုလို့ရှိရင်12 volt battery ရဲ့ဒီဘက်မှာပေါ့နော် service plug ကိုတက်ဆင်တာပါတဲ့ဒီလိမ်မော်ရောင်ကကျတော့ဒါ service plug ကိုပြောတာဖြစ်ပါတယ်ဒါပြုပြင်ထိန်းသိမ်းရေးလုပ်ငန်းစဉ်တွေအတွင်းပေါ့နော်ဒါမှမဟုတ်အရေးပေါ်အခြေအနေတွေမှာဒီ EV ကားရဲ့ပေါ့နော်ရှင်ရဲ့ hybrid ဘဝမြင့်စနစ်တွေကိုဖြတ်တောက်ထားရင်အတွက် service plug ကိုအသုံးပြုရတာပေါ့နော်ဒါ service plug ကိုဘာကြောင့်သုံးလဲဆိုတဲ့ဟာကိုထည့်သွင်းဖော်ပြပေးထားတာဖြစ်ပါတယ်အရေးပေါ်အခြေအနေတွေပြီးတော့ maintenance တွေလုပ်ဆောင်နေတဲ့အခြေအနေမှာ hybrid စနစ်တွေကိုဖြတ်တောက်ပေးဖို့ရအတွက်ပေါ့နော်ဖြတ်တောက်ထားရန်အတွက်ဒီ service plug ကိုအသုံးပြုရခြင်းဖြစ်ပါတယ် service plug ကိုအလွယ်တကူမှတ်မိစေနိုင်ရန်အတွက်ပေါ့နော်များသောအားဖြင့်လိမ်မော်ရောင်နဲ့ပြုလုပ်ထားလေးရှိတယ်ဒါဒီဟာကိုကြည့်လိုက်တာနဲ့ service plug မှန်သိတာအောင်ဒီလိုမျိုးလိမ်မော်ရောင်နဲ့သူကဖော်ပြပေးထားတာဖြစ်ပါတယ်ဒါကတော့ service plug ကိုဘယ်လိုဖြုတ်ရမလဲဆိုတဲ့ဟာကိုဒါပုံလေးတွေနဲ့အစဉ်စဉ်ဖော်ပြပေးထားဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းသူကဒီနေရာမှာလေ warning sign လေးတွေပေါ့နော် sticker လေးတွေကတ်ထားတာရှိပါတယ်ဘာလို့လဲဆိုတော့ hybrid စနစ်နဲ့လုပ်ထားဖြစ်တဲ့အတွက်ကြောင့်မို့ပထမဆုံးသူကဒီတိုင်းရှိနေမယ်ဖြုတ်တဲ့အခါမှာဒါ lot တစ်ခုကိုနှိပ်လိုက်တဲ့အခါမှာသူကဒီလိုထွက်သွားမယ်ပေါ့နော်ပြီးရင်အဲ့ဒါကိုဒီဘက်ကိုခောက်ချိုးချလိုက်လို့ရှိရင်ဒီလိုပုံစံဖြစ်လာပါမယ်ပြီးရင်ဒါကိုအပေါ်ကိုဆွဲထုတ်လိုက်တယ်ဆိုလို့ရှိရင်တော့ဒါမျိုးပုံစံလေးရလာပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ service plug ဖြုတ်ပြီးသွားပြီပေါ့လေနော်ဒီမှာဆိုလို့ရှိရင်ဒီမှာတော့ဗီဒီယိုအနေနဲ့တော့ထည့်ထားတာပေါ့နော်ဒီ slide ထဲမှာရောက်တော့ကြတော့သူကဗီဒီယိုအနေနဲ့မပေါ်တော့ဖြစ်သွားတယ်ခဏပြန်ပြပေးပါမယ်အဲ့ဆိုရင်တခြား file တွေကနေပြီးတော့ဗီဒီယိုကိုပြပေးပါမယ်ဒီ file ကတော့
ဖိုရာကတော့အရင်တော့အပြင်ပေါ့နော်အပြင်ဆိုတာဒီယုံတွင်းထွင်ကြီးတွေကိုပြီးတော့လှုပ်ထားတဲ့ PowerPoint လေးပေါ့နော်အထက်ကနေမှပြန်ပြီးတော့ဗီဒီယိုယူပြပေးပါမယ် Survey Plug ဘယ်လိုမျိုးအဆင့်ဆင့်ဖြုတ်ရလဲဆိုတဲ့ဟာပေါ့နော်ပထမဆုံးသူကဒီဟာလို့တက်လိုက်မယ်ဒီလို2ချက်ဒါဆိုရင်3ချက်ဒီလိုဒါမျိုးဆိုလို့ရှိရင် Survey Plug လုံးဝပြုတ်သွားပါပြီဒီမှာခုနှစ်ခုပြန်ပြီးတော့ခောက်ချူကိုဖွင့်ချမယ်ပေါ့နော်ဒါက Survey Plug ဖြုတ်ခြင်းဖြစ်ပါတယ်ပြန်တက်တယ်ဆိုလို့ရှိရင်လည်းသူကအဲ့ဒီအဆင့်အတိုင်းပဲပေါ့နော်ဒီမှာဒီမှာတက်ပေါ့နော်တက်ပြီးရင်ပထမဆုံးဒီမှာပြန်တက်ဒီကချိုးထားတဲ့ကောင်ကိုပြန်ပြီးတော့ဒီမှာပြန်နှမ်းပြီးရင်အောက်ထဲကိုဖိချလိုက်တယ်ဆိုလို့ရှိရင်ဒါ Survey Plug ပြန်ပြီးတော့တက်ဆင်လို့ပြီးသွားပါပြီနောက်တစ်ချက်ကတော့သူကလေ Survey Plug ထဲမှာ fuse ပါတာပေါ့နော်ဒီ Survey Plug ရဲ့အတွင်းထဲမှာ fuse ပါတယ် fuse ကဘာလို့တက်ထားရလဲပေါ့နော် fuse တက်ထားတဲ့ရည်ရွယ်ချက်ရှိပါတယ်သူကဒီ fuse ကိုတဲ့ဒီလျှက်စီးကြောင်းတွေအလွန်ကျွံစီးဆင်းမှုကနေတားဆီးပေးဖို့ရနဲ့ဒီ hybrid battery ကိုထိခိုက်မှုမရှိအောင်ကာကွယ်ပေးရန်အတွက်ဖြစ်တယ်ပေါ့နော်ပြောချင်တာသူကဒီလျှက်စစ်တွေအများကြီးစီးဆင်းတဲ့အခါမှာအဲ့ဒီစီးဆင်းမှုကိုတားဆီးပေးဖို့ရနဲ့ hybrid battery ကိုထိခိုက်မှုမရှိအောင်ကာကွယ်ပေးထားတာဖြစ်ပါတယ်ဒါ fuse တက်ရခြင်းရဲ့ရည်ရွယ်ချက်ပေါ့နော်fuse ဒီ Survey Plug မှာ fuse ပါပါတယ်ဒါလေးကိုပြောတာဖြစ်ပါတယ်ဒါ Survey Plug ထဲမှာထည့်ထားတဲ့ fuse ပေါ့နော်ဒီမှာဆိုရင်ဒါဒီလိုပုံစံလေးတွေ့ရပါလိမ့်မယ်ဒါ Survey Plug ပါသူကခုံနှစ်ခုံရဲ့ဒီ center console ပေါ့နော်ဒီမှာတော့သူကလေ Survey Plug ကိုဦးစားပေးပြီးတော့ပုံကထည့်ပေးထားဖြစ်တဲ့အတွက်ကြောင့်ရှေ့ထိုင်ကုန်လားနောက်ထိုင်ကုန်လားနောက်နောက်အတွင်းကန်နဲ့လားဒါမျိုးမတွေ့ကြဘူးပေါ့နော်သူကတေချာပေါက်ကတော့ခုနက3နေရာကိုရှာကြည့်ပါအမှ Survey Plug ကိုတွေ့ရပါလိမ့်မယ်ဒီမှာပေါ့နော်ဒါ Survey Plug ဖြစ်ပါတယ်သူ့မှာဆိုလေဒီမှာအနေရပေါ့နော်1 design sticker လေးတွေ logo လေးတွေနဲ့ပြထားတာရှိပါတယ်ဒါဆိုရင်သူတို့ကိုကင်တွယ်မယ်ဆိုလို့ရှိရင်เนาะ PPE တွေဝတ်ဆင်ရမယ်ပေါ့လေပြီးတော့အရေးကြီးတဲ့အချက်ကသူကဒီ Survey Plug ကိုဖြုတ်ပြီးတာနဲ့လျှက်စစ်တွေလုံးဝကြီးပြတ်တောက်သွားတာမဟုတ်ဘူးဒီအတွက်ကြောင့်သူက9မိနစ်10မိနစ်ပေါ့နော်စောင့်ပေးရမယ် Survey Plug ဖြုတ်ပြီးပြီဆိုလို့ရှိရင်အချိန်ခဏစောင့်အဲ့ဒီအချိန်ကလည်း9မိနစ်10မိနစ်ပေါ့နော်ဒါမျိုးစောင့်ပြီးမှတို့တွေပြုပြင်စရာရှိတာကိုပြုပြင်ရမယ်ပေါ့နော်ဒီအောက်ကစာလေးကလည်းရေးထားတာက Survey Plug ဖြုတ်ပြီးရတဲ့ဒါပိုအားမြင့်အစိပ်ပိုင်းတွေကိုချက်ချင်းမကင်တွေ့ရဘူးပေါ့နော်တို့က inverter ပြင်မှာလားhybrid နဲ့လုပ်တယ်ဒါမှမဟုတ်တခြားပါလေ motor ကိုပြင်မှာလားပေါ့နော်ဘယ်အပိုင်းကိုပြင်မှာလဲ hybrid နဲ့ပတ်သက်ပြီးတော့ပြင်မယ်ဆိုလို့ရှိရင်အဲ့ဒီစနစ်တွေကိုပြင်မယ်ဆိုရင် Survey Plug တွေခြားပေါက်ဖြုတ်မယ်ဒါပေမဲ့ Survey Plug ဖြုတ်ခြင်းမှာလုံးဝလျှက်စစ်တပ်တွေကပြတ်တောက်သွားတာတော့မဟုတ်ဘူး capacitor တွေထဲမှာလျှက်စစ်တပ်တွေကျန်နေနိုင်တဲ့အတွက်ကြောင့်တို့ကအချိန်ခဏစောင့်ပေးရမယ်ပေါ့နော်ပြီးမှဒါ maintenance လုပ်ပေးရမယ်ဆိုတဲ့ဟာကိုထည့်သွင်းပေးထားတာဖြစ်ပါတယ်ချက်ချင်းမကင်ရဘူးအနောက်ကိုဆုပ်ပြီးတော့ဒါအချိန်9မိနစ်10မိနစ်စောင့်ပေးရမယ်ဆိုတဲ့ဟာကိုဖော်ပြပေးထားတာဖြစ်ပါတယ်ဒါပလက်ဖြုတ်လိုက်တော့လေလျှက်စစ်မကုန်သေးဘူးဆိုတဲ့ဟာကိုဒါgrid လေးနဲ့ပြထားတာပေါ့လေဒီမှာဒါကတော့အနေရှိတဲ့ဇုံဒီဘက်ကတော့ safe ဖြစ်သွားပြီဒီမှာကကျတော့တိုင်းပေါ့နော်ဒါကကျတော့အချိန်ကိုပြောထားတာဒီကတော့ပိုအားပေါ့နော်ဒီမှာဆိုလို့ရှိရင်ဒီဘက်ကိုဒီကနေပြီးတော့ဒါကတော့ပထမဆုံး10မိနစ်2မိနစ်ဒီလောက်ပေါ့နော်ဒီလောက်မိနစ်ဆိုလို့ရှိရင်ဒီဘက်ဆိုလို့ရှိရင်တော့အနေရှိသေးတယ်ဒီအချိန်မှာသွားပြီးတော့ Survey Plug ဖြုတ်ခြင်းဒီချိန်မှာသွားကင်တွင်မယ်ဆိုလို့ရှိရင်တော့ဓာတ်လိုက်စီနိုင်တယ်နော်ပေါ့နော်အလျက်စစ်တက်တွေကြံနေနိုင်တယ်ဒါကြောင့်မို့လုံးဝဖြုတ်တခြားမဖြစ်သေးဘူးပေါ့နော်ပြောရမယ်ဆိုရင်လျက်စစ်တွေကြံနေသေးတယ်ပေါ့နော်အနေမကင်းသေးဘူးပေါ့ဒီအတွက်ကြောင့်သူကအချိန်9မိနစ်10မိနစ်ပေါ့နော်9မိနစ်ဆိုတာတိုင်း10မိနစ်လောက်တော့စောင့်ပေးပေါ့နော်ဒါဆိုရင်တော့လုံးဝကို safe zone ဖြစ်သွားပြီပေါ့နိဒါ inverter အတွင်းမှာရှိတဲ့ inverter တွေထဲမှာ capacitor တွေပါပါတယ် inverter အတွင်းမှာရှိတဲ့ capacitor တွေထဲမှာလျှက်စစ်တက်တွေကျန်ရှိနေတတ်တဲ့ battery ဖြုတ်ပြီးတော့လဲသူကလျှက်စစ်ကုန်စင်အောင်9မိနစ်10မိနစ်လောက်တော့အချိန်ယူရတယ်ပေါ့နော်ဒါ battery ပါလဲလျှက်စစ်တက်ကုန်အောင်ကုန်ဖို့ဆိုလို့ရှိရင်တော့အချိန်လေးတစ်ခုစောင့်ပေးရပါတယ်
နော်ဒါကတော့အဲ့ဒီထက်ပိုတိကျကျင်တော့ရင်နော်0 voltage ဆိုတာတိကျပြီလားတိကျကျင်နေဆိုရင်တော့ဗာလေ digital meter ပေါ့နော် meter နဲ့တိုင်းကြည့်ပေါ့နော်လုံးဝ0 volt ဖြစ်ပြီလားဆိုတဲ့ဟာဒါတော့ရှေ့ရအပိုင်းတွေကိုပဲပြန်ပြီးတော့ note သဘောမျိုးပြန်ထုတ်ထားပါတော့လုံခြုံရေးအခြေခံစစ်ဆေးရမယ့်အချက်တွေဒါပထမဦးဆုံးအနေနဲ့48လုံးမလုံးတေချာစွာစစ်ဆေးပြီးဖြစ်ရမယ်တွဲဖို့ဘက်ထရီနဲ့ဒါ service block ကိုစနစ်တကျဖြုတ်ပြီးဖြစ်ရမယ်လျှက်စစ်ကုန်စင်အောင်7မိနစ်တီစောင့်ဆိုင်ပြီးသားဖြစ်ရမယ်မာဒီမီတာနဲ့ပိုအားမရှိတော့ကြောင်းစစ်ဆေးရန်အသင့်ဖြစ်နေရမယ်ပေါ့နော်ဒါကတော့ဒီ service block တွေဖြုတ်တဲ့အခါပေါ့နော် hybrid စနစ်တွေကိုကင်တွယ်မယ်ဆိုလို့ရှိရင်တော့ဒီစနစ်တွေစစ်ဆေးပြီးပြီလားဆိုတဲ့ဟာကိုသတိပေးရေးပေးထားတာဖြစ်ပါတယ်ပေါ့နော်ဒါမျိုးတွေဒီအဆင့်တွေသိချအောင်လှုပ်ဆောင်ပြီးမှပဲသူကhybrid line တွေကိုကင်တွယ်ရမှာဖြစ်ပါတယ်နော် module 2.6 module 2.6 ဆိုရင်တော့ဒီ course 2ကပြီးပြီပေါ့နော် course 2ရဲ့အောက်မှာ module 2.6 ထိပဲရှိတာဖြစ်တဲ့အတွက်ကြောင့်ဒီအပိုင်းထိဗီဒီယိုကိုတင်ပေးလိုက်ပါမယ်ဒီမှာဆိုရင် module 2.6 ကဒီ hybrid safety rule ပေါ့နော် hybrid system နဲ့အလုပ်လုပ်ရမှာတဲ့အောက်ပါ safety rule တွေကိုအမြဲလိုက်နိုင်ရမယ်ဒီ PPE ဒါလည်းရှေ့ပိုင်းဟာတွေကိုနှစ်ချုပ်ပြန်ထုတ်ပေးထားတာပေါ့နော် hybrid အလုံးမစတင်ပြီး PPE အပြည့်စုံကိုဝတ်ဆင်ရမယ်နောက်တစ်ခုကလျှက်စစ်ကာကွယ်နိုင်တဲ့ insulated တူးတွေကိုအသုံးပြုရမယ်ရိုးရိုးဟန်းတူးတွေသွားသုံးလို့မရဘူးပေါ့နော်ရိုးရိုးတူးတွေကတူးတွေကွင်းခွားတွေကကျတော့ insulated မဖြစ်ဘူးလေနော် e-week တွေမှာသုံးတဲ့ဟာကျတော့လုံးဝ insulation ဖြစ်ပြီးသားတူးတွေကိုအသုံးပြုရပါမယ်အသုံးပြုမှရမှာပေါ့နော်ပြီးတော့ NOT ကိုလိုက်နာရမယ် lockout tagout procedure ကိုအဆင့်လိုက်တိကျစွာလိုက်နာရမယ်ပေါ့နော်နောက်တစ်ခုက2 person ပေါ့နော် one with 2 person hybrid အလုပ်ကိုတယောက်တည်းမလုပ်ဘဲနဲ့အနည်းဆုံးလူ2ဦးနဲ့လုပ်ဆောင်ရမယ်ပေါ့နော် hybrid စနစ်တွေကိုကင်တွယ်မယ်ဆိုလို့ရှိရင်တော့တယောက်တည်းနဲ့မလုပ်ပါနဲ့ပေါ့နော်ဒါဘေးကအခုတယောက် senior junior ဒါမျိုးတွဲပြီးတော့အလုပ်လုပ်ရမယ်ဆိုတဲ့ဟာကိုပြောထားတာပါ no jewelry ဒီလက်ဝတ်ရတနာတွေမဝတ်ရဘူးပေါ့နော်နာရီတွေလက်စွပ်တွေလက်ကောက်ပြီးတော့ဆွဲကြိုးပေါ့နော်တန်ဆွဲကြိုးတွေဒီလိုမျိုးတတ်ထုပစ္စည်းတွေကိုမဝတ်ဆင်ရဘူးပေါ့နော်ဒီစနစ်တွေကိုကင်တွယ်မယ်ဆိုရင်တော့တက်လိုက်စေနိုင်တဲ့အတွက်ကြောင့်လျှက်စစ်စီကူနိုင်စေတဲ့အတွက်ကြောင့်ဒီလိုမျိုးလက်ဝတ်ရတနာတွေလည်းမဝတ်ဆင်သင့်ပါဘူးပြီးတော့ကျတော့ dry working area ဒီအလုပ်လုပ်တဲ့နေရာကိုလည်း6တွေ့တန်ရှင်းအောင်ထားရမယ်ပေါ့နော်ဆွတ်ပြီးတော့စိုးထိုင်းနေတဲ့နေရာတွေမှာဆိုလို့ရှိရင်လည်းမပြုပြင်သင့်ပါဘူးလို့ပြောထားတာဖြစ်ပါတယ်ဒါကတော့ safety first အနေနဲ့ safety rule တွေကိုလိုက်နာခြင်းအသက်ကိုကာကွယ်ခြင်းဖြစ်တယ်ပေါ့လေဒါကိုထည့်သွင်းပေးထားတာဖြစ်ပါတယ်do for high body work ပေါ့နော်လုပ်တဲ့အချက်တွေကတော့ဒီ vehicle service manual ကိုအရင်ဖတ်ပြီးတော့လုပ်ငန်းစဉ်တွေကိုသိချစွာနားလည်ရမယ်နောက်တစ်ခုက body tester နဲ့ hybrid မရှိကြောင်းအရင်စစ်ဆေးရမယ်ပြီးတော့တင့်လျော်တဲ့ insulated တူးတွေကိုစနစ်တကျအသုံးပြုရမယ်ဒါ insulation တူးတွေပေါ့နော်ဒါတွေကိုလည်းကျွမ်းကျွမ်းကျင်ကျင်အသုံးပြုတတ်နေရမယ် body ဒါမီတာတိုင်းနည်းတွေဒါတွေကတော့ပြောမနေတော့နဲ့ပေါ့နော်ဒီအရာတွေလည်းအသေးစိတ်တွေလည်းလှုပ်ဆောင်တတ်ရမယ်ပေါ့နော်မီတာအသုံးပြုနည်းတွေပြီးတော့ PPE တူးနဲ့ equipment တွေကိုအသုံးမပြုမီအမြဲစစ်ဆေးရမယ်ခုနကတော့လို့လေအိတ်စစ်ဆေးတယ်လို့မျိုးပေါ့နော်လေအိတ်တောင်ဖြစ်သွားပါပြီလက်အိတ်ပေါ့နော်လက်အိတ်ကိုဒီထဲကလေးလုံးမလုံးစစ်ဆေးတယ်လို့မျိုးဒီကောင်လေးကိုအသုံးမပြုခင်အမြဲစစ်ဆေးရမယ်ဆိုတာကိုထည့်သွင်းပေးထားတာဖြစ်ပါတယ်ဒါကတော့ဒုံပေါ့နော်ခုနကကြတော့ဒီလောက်ရမယ့်အချက်တွေပေါ့နော်ဒီဟာကကြတော့ဒုံfor hybrid work hybrid တွေအတွက်လုပ်မယ်ဆိုလို့ရှိရင်တော့ဒီမလုပ်သင့်တဲ့အရာတွေရှိတယ်ပေါ့နော်အဲ့ဒါဘာလို့ဆိုတော့လိမ္မော်ရောင် hybrid cable တွေကိုတိုက်ရိုက်မထိတွေ့ရဘူးပြီးတော့ bypass safety အနေနဲ့safety device ဒါမှမဟုတ် safety procedure တွေကိုမကျော်လွှားရဘူးသူပြောထားတဲ့လုပ်ငန်းစဉ်အတိုင်းလုပ်ဆောင်ရမယ်ပြီးတော့じゃတတ်ထုပစ္စည်းတွေဝတ်ဆင်ပြီးတော့ hybrid တွေကိုအလုံးမလုပ်ရဘူးပြောချင်တာ jewelry ပေါ့နော်လက်ဝတ်လက်စားတွေဒါမျိုးတွေဝတ်ဆင်ပြီးတော့လည်းအလုံးမလုပ်ရပါဘူးပေါ့နော်ပြီးတော့ ignore warning label ဒီ warning label ဆိုတဲ့သတိပေးအမှတ်အသားတွေပေါ့နော်danger sign ဆိုတဲ့အနည်းအမှတ်အသားတွေသင်္ကေတတွေ symbol တွေဒီဟာတွေကိုလျှစ်လျူမရှုထားသင့်ပါဘူးလို့ပြောထားတာဖြစ်ပါတယ်နောက်တစ်ခုက emergency response အနေနဲ့ကတော့ဒီအရေးပေါ်တုံ့ပြန်ဆောင်ရွက်မှုပေါ့နော် hybrid accident အနေနဲ့တစ်ခုဖြစ်ပွားပါကပေါ့နော်အောက်ပါအဆင့်အတိုင်းအမြန်ဆုံးဆောင်ရွက်ရမယ်ဒါကလည်းအရေးကြီးပါတယ်service workshop ရုံတစ်ခုဖွင့်ထားတဲ့owner တွေနောက်တစ်ခုက user တွေပြီးတော့ကြတော့ဘယ်လိုလဲ mechanic တွေပေါ့နော်
အားလုံးကဒီဟာလေးတွေကိုလိုက်နာဖို့လိုအပ်ပါတယ်ဒီ electrical shock ပေါ့နော်လူတဦးလျှက်စစ်တက်လိုက်လာလို့ရှင်ဒါမိမိလည်းတိုက်ရိုက်မထိတွေ့ပါနဲ့ပေါ့နော်ပြောချင်တာတစုံတဦးကိုဒါလျှက်စစ်တက်လိုက်နေပြီ short ဖြစ်နေပြီဆိုလို့ရှင်ကိုကသွားပြီးတော့သူ့ကိုမကင်တွေပါနဲ့မထိတွေ့ပါနဲ့လို့ပြောထားတာဖြစ်ပါတယ်သူကနေမှတဆင့်ကိုလည်းလျှက်စစ်တက်လိုက်စီနိုင်တဲ့အတွက်ကြောင့်ပေါ့နော်stop power လျှက်စစ်အားကိုချက်ချင်းဖြတ်တောက်ပါတဲ့နောက်တစ်ခုက cough help ပေါ့နော်အရေးပေါ်အကူအညီနဲ့ဆေးဘက်ဆိုင်ရာအဖွဲ့ကိုချက်ချင်းခေါ်ရမယ်ပေါ့နော်ဒါဒီလိုခေါ်ဖို့ဆိုရင်တော့သူတို့ဖုန်းနံပါတ်တွေကြိုတင်ထည့်ထားဖို့လိုတယ်ပေါ့နော်ရှိရမယ်ပေါ့နောက်တစ်ခုက CPR လိုအပ်ပါက CPR လှုပ်ဆောင်ပေးရမယ်ဒါလေ့ကျင့်ထားသူကဒါပြုလုပ်ဖို့ရအတွက်ပေါ့နော်ဒါတွေကလည်းလိုအပ်ပါတယ်ပြီးတော့ first aid အနေနဲ့ရှေးဥတုနာပြုစုမှုကိုချက်ချင်းဆောင်ရွက်ရမယ်ပြီးတော့ hospital တန်းရသူကိုဆေးရုံကိုအမြန်ဆုံးပို့ဆောင်ရမယ်ပေါ့နော်ဒါလေးတွေကကျတော့အားလုံးသိထားရမယ့်အချက်လေးတွေဖြစ်ပါတယ်ဒါ warning label hypothesis သတိပေးအမှတ်အသားတွေပေါ့နော်ဒီလိုမျိုးပုံစံလေးတွေရှိပါတယ်ဒီမှာဆိုရင် danger ဒါဆိုရင်အန္တရာယ်ရှိတဲ့အမှတ်အသားပေါ့နော်ဒါကတော့ hypothesis စနစ်ဆိုတာကိုပြထားတဲ့အမှတ်အသားဒီက do not touch ဒီလက်ဖွားပုံလေးနဲ့ဒီလိုမျိုးပြထားတာ do not touch မထိပါနဲ့ပေါ့နော်အန္တရာယ်ရှိတဲ့နေရာတွေဖြစ်ကြောင်းသတိပေးထားတဲ့အမှတ်အသားဖြစ်ပါတယ်တဲ့ hypothesis ဆိုတာဒီ hypothesis ရှိကြောင်းဖော်ပြထားတဲ့နိုင်ငံတကာစံသင်္ကေတပေါ့နော်ဒီလိုပုံစံလေးပေါ့ပြီးတော့ do not touch ဆိုတာဒီမထိတွေ့ရဘူးမကင်တွေ့ရကြောင်းသတိပေးထားတဲ့အမှတ်အသားပေါ့နော်ဒါလေးတွေလည်းကြည့်ထားပါပြီးတော့ဒီဟာလေးတွေမြင်လို့ရှင်လဲဘယ်ဟာဘာဆိုတာကိုခွဲခြားတတ်တဲ့အထိသိထားဖို့လိုအပ်ပါတယ်ဒီ warning label ကိုမြင်တွေ့လို့ရှင်ဒီဟာလေးပေါ့နော်ဒါတွေကိုတွေ့လို့ရှင် safety procedure တွေကိုအရင်လိုက်နာရမယ်ပေါ့နော်ဒါလေးတွေကိုထည့်သွင်းပေးထားတာဖြစ်ပါတယ်ဒါတော့ safety symbol guide ပေါ့နော်လုံခြုံရေးသင်္ကေတတွေအနေနဲ့ဆိုလို့ရှိရင်ဒါကတော့ symbol တွေဖြစ်တယ်ဒါကတော့ English name ဒါကတော့သင်္ကေတတွေရဲ့အဓိပ္ပာယ်ပေါ့လေဒီမှာကတော့ဒီပုံစံပေါ့နော်ဒီ symbol ဆိုရင်ဒါ hypothesis ဖြစ်တယ်သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဘွားမြင့်လျှက်စစ်အန္တရာယ်ပေါ့နော်ဒီမှာဆိုလို့ရှိရင် PPE require ပေါ့နော်ဒါဒီလို symbol လေးဆိုရင် PPE လိုအပ်တယ် PPE တကူရဲ့အကာအကွယ်အသုံးပြုဖို့လိုတယ်ပေါ့နော်ဒါမျိုးလေးမြင်နေဆိုလို့ရှိရင်နောက်တစ်ခုက fire hazard ဒါဆိုလို့ရှိရင်မီးလောင်မှုအနေနဲ့သတိပြုရန်နောက်တစ်ခုကဒီလိုသင်္ကေတလေးဆိုရင် prohibited action ပေါ့နော်မထိတွေ့ရ do not touch ဆိုတဲ့အဓိပ္ပာယ်ပါပဲနော်မထိတွေ့ရအနေရမှာမလုပ်ရဆိုတဲ့အဓိပ္ပာယ်ပေါ့နော် don't ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မထိတွေ့ရမပြုလုပ်ရဆိုတဲ့တာမြင့်ချက်ပေါ့နော်ဒါလေးလည်းများသောအားဖြင့်မြင်တွေ့ရပါလိမ့်မယ်ဒါ safety symbol တွေကိုနားလည်ထားခြင်းကလည်းမတော်တဆမှုတွေကိုကာကွယ်ပေးနိုင်တယ်ပေါ့လေဒါကြောင့်မို့ဒါလေးရလည်းလိုက်နာရမယ့်အချက်တွေဖြစ်ပါတယ်နောက်ဆုံးဒီ course summary ပေါ့နော် course 2 hypothesis safety နဲ့ပတ်သက်ပြီးတော့သင်ခန်းစာကိုအနှစ်ချုပ်ရရင်เนาะဒီသင်ခန်းစာမှာဒီအကြောင်းအရာတွေကိုအသေးစိတ်တို့တွေလေ့လာခဲ့တယ်ပေါ့နော် hypothesis fundamental hypothesis အခြေခံသဘောတရားတွေ electrical hazard ဆိုရယ်လျှက်စစ်အနေနဲ့ကာကွယ်နည်းတွေပေါ့နော် PPE equipment တွေဒါဒီကိုရေသုံးဒီအကာအကွယ်ပစ္စည်းတွေပေါ့နော် LODO procedure လုပ်ငန်းစဉ်တွေ service blood safety service blood ဖြုတ်တဲ့လုပ်ငန်းစဉ်တွေ hypothesis safety rule ပေါ့နော် hypothesis လုံခြုံရေးစည်းမျဉ်းတွေဒါတွေကိုလေ့လာခဲ့ရတာဖြစ်ပါတယ်ဒါ module 6ခုပေါ့နော်ဒါ hypothesis system နဲ့အလုပ်လုပ်ရမှာ safety ကအမြဲတမ်းပထမဦးစားပေးပေါ့နော် safety ကအလွန်ရေးကြီးပါတယ်ဒါကတော့ဒီ course 2ရဲ့အောက်မှာ module 6ခုကိုရှင်းပြပေးခဲ့တာဖြစ်ပါတယ်ဒါကတော့နောက်ဆုံးအနေနဲ့ပေါ့နော်ဒီကဗီဒီယိုကြည့်နေတဲ့သူတွေပေါ့နော်ဒီသင်တန်းမှာဆိုလို့ရှိရင်တော့သင်တန်းသားတွေပေါ့နော်သူတို့ကို knowledge check အနေနဲ့ quiz လေးတွေထုတ်ပေးထားပေါ့နော်သင်ခန်းစာပေါ့ဘယ်လောက်နားလည်မှုရှိလဲဆိုတဲ့ဟာဒီ hypothesis cable ရဲ့အရောင်ကဘာလဲပေါ့နော်လွယ်ပါတယ်ပေါ့နော်ဒီမိကွန်းလေးကကျတော့ဒါလိမ့်မော်ရောင် orange cable ပေါ့နော်ဒီ PPE ဆိုတာဘာလဲ PPE ဆိုတာကကျတော့သူက protective personal protective equipment ပေါ့နော်တကူကြီးအကာအကွယ်ပစ္စည်းပေါ့ LODO ရဲ့အပြည့်စုံကတော့ losh out dash out ဒီ service plug ဖြုတ်ပြီးနောက်ဘယ်လောက်စောင့်ရမလဲပေါ့နော် service plug ဖြုတ်ပြီးဆိုလို့ရှိရင်အချိန်9မိနစ်10မိနစ်ပေါ့နော်ဒါမျိုးစောင့်ရပါမယ်သူကနောက်ကနေဒီ manufacturer service manual ဆိုတာတချို့ကကျတော့9မိနစ်10မိနစ်မဟုတ်ဘဲနဲ့အချိန်ပိုပြီးစောင့်ရတဲ့ဟာတွေရှိတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့သူကတိကျခြင်းနဲ့ဆိုရင်တော့ service manual အတိုင်းလိုက်နာလို့ပြောထားဖြစ်ပါတယ်
hybrid အလုံးမစတင်မီသူကအရေးကြီးဆုံးအချက်ကဘာလဲပေါ့နော် hybrid လုပ်ငန်းတွေမလုပ်ဆောင်မီ hybrid စနစ်တွေကိုမပြင်ခင်ပေါ့နော်ဘယ်အချက်တွေကအရေးကြီးဆုံးလဲပေါ့နော်အရေးကြီးဆုံးလုပ်ရမယ့်အချက်တွေကဘာတွေလဲပေါ့အဲ့ဒါဆိုရင်သူက PPE ဝတ်စုံတွေဝတ်ဆင်ရမယ် LODO procedure ကိုလိုက်နာပြီးတော့ hybrid မရှိအောင်စစ်ဆေးရမယ်ပေါ့နော်ဒီအပေါ်ကဟာတွေကိုပဲပြန်ပြီးတော့ပြောထားတာဖြစ်ပါတယ်ဒါလေးတွေကတော့သင်ခန်းစာတွေအပေါ်မှာနားလည်မှုကိုထည့်သွင်းပေးထားတာဖြစ်ပါတယ်ဒါတော့ online class ဆိုတော့လက်တွေ့တော့မပါဘူးပေါ့နော်ဒီသင်တန်းသားတွေကဒီအချက်တွေကိုလက်တွေ့လေ့ကျင့်ရမယ်တကယ်လို့ကိုက EV workshop မှာ EV specialist တယောက်နော်EV နဲ့ပတ်သက်ပြီးတော့လုပ်ကိုင်နေတဲ့သူဆိုလို့ရှိရင်နော်ဒီဟာလေးတွေကိုလက်တွေ့လိုက်နာကျင့်သုံးပေါ့လေဒါ PPE ကိုမှန်ကန်စွာဝတ်ဆင်ရမယ် insulated glue ကိုလေပြားအပေါက်ပါမပါစစ်ဆေးတတ်ရမယ်ပြီးတော့ service plug ကိုလုံခြုံစွာဖြုတ်ရမယ်ပေါ့နော်ပြီးတော့ lockout tagout LODO လုပ်ငန်းစဉ်ကိုလည်းလက်တွေ့လုပ်ဆောင်ရမယ်ပြီးတော့ hybrid warning label နဲ့ safety symbol တွေကိုခွဲခြားသတ်မှတ်ရမယ်ပေါ့နော်ဒါလေးတွေကတော့EV ကားပြုပြင်နေတဲ့သူတွေတချို့ user တွေအနေနဲ့ဒါလေးတွေကိုလက်တွေ့လိုက်နာကျင့်သုံးလို့ရပါတယ်ပြီးတော့ကျတော့ဒါ fire safety ပေါ့နော်မီးလောင်မှုလုံခြုံရေးနဲ့ battery ဒါမှမဟုတ် hybrid system မီးလောင်လို့ရှိရင်တင့်တော်တဲ့မီးသတ်ဆေးကိုအသုံးပြုရမယ်ပေါ့နော်ဒါအသုံးပြုတဲ့မီးသတ်ဆေးတွေပေါ့နော်ရုံတိုင်းမှာလည်းရှိထားတင်ပါတယ် class C fire extinguisher လို့ lithium battery အတွက်တည်တံ့ fire extinguisher ပေါ့နော်ဒီမီးသတ်ဆေးတွေရှိရမယ်ပြီးတော့ဒီမီးလောင်နေတဲ့ EV battery ကိုရေနဲ့မငြိမ့်သက်မီထုတ်လုပ်သူရဲ့ညွှန်ကြားချက်ကိုစစ်ဆေးရမယ်မီးလောင်မှုပြင်းထန်လာလို့ရှိရင်တော့မီးသတ်ဌာနကိုချက်ချင်းအကြောင်းကြားရမယ်ပေါ့နော်ဒါကတော့မီးဘေးအငယ်လုံခြုံရေးပါဒါကျေးဇူးတင်ပါတယ်ဒီနေ့ကတော့ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးအဆုံးထိကြည့်ရှုပေးတဲ့အတွက်တယောက်ချင်းတွေကိုကျေးဇူးတင်ပါတယ်တကယ်လို့ဒီ course 2 hybrid safety နဲ့ပတ်သက်ပြီးတော့မျှဝေချင်တာတခုသိချင်တာရှိတယ်ဆိုလို့ရှိရင်တော့ comment မှာရေးခဲ့လို့ရပါတယ်ဒါပြန်ပြီးတော့အားလက်တဲ့ခါမှာဒီအချိန်ရတဲ့အခါမှာပြန်ပြီးတော့ဖြည့်ပေးထားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်